ฉลามมิงลาวาชิงมิงลาวาบยาทีนี้ตู่จะมาแมนดาริตู่บ่ตะลาเลยอ่ะบ่ตู่มันซาลีดิจูเมบ่มันซาแมนดาริย่างซ้ายอ่ะแม่ซ้ายอ่ะแม่อสาซาเลยมาบ่ปาบ่ผิดบ่เนาะเดี๋ยวแค่ก็มาไอ้ยังบ่ได้ซาบ่แต่บอกแมนดาริย่างดีไซน์มาอูล่ะซ้ายอ่ะมาเพราะว่านี่ยังไงซ่าอย่างเงี้ยไม่อ่ะดีไซน์มันดาริย่างดีไซน์มาอูล่ะซ่ามั้ยไอ้มาซ่าล่ะเนี่ยไซมาซ่าล่ะเนี่ยแล้วไม่ดูตัวนิ้วงาตกจุยได้เล่ยาเลยไม่ดูนะแม่ตกไปแล้วเนี่ยไม่ดูป่ะไม่ดูเนาะแม่ตกไปแล้วเปียงเนี่ยแหละตะเนจินี่งาตกจุยอ่ะซ่าเลยสรอกันกางเลยครับอ้าวแล้วแค่ตกไปเนี่ยทีนี้เนี่ยซ่ามั้ยไหว้ซ่าနေได้ดูเลยสิงดีไลฟ์นี้โหลาจอยมาอ้าวกูนี่เนี่ยก็တော့ดีแม่นี่ก็ซ่ามาหมดเลยเนี่ยอสาคันท้าบาดิအခုလက်ဖက်တရအစစ်မြင့်သွားပြီเนาะအမားတို့မြင်ဘူးလားဒီမှာတန်မြာကြီးတောင်ပါတယ်เนาะဒီမှာလက်ဖက်တစ်ခါသုံးစားကန်ဒီကြိုင်တန်မြာပြီးရှာပါအောင်တန်မြာပြီးရှာပါအောင်နေမလို့တော့ဘူးเนาะဒီမှာတန်မြာကြီးပါပါတယ်ဘယ်လက်ဖက်မှာမှမတွေ့ဘူးအကြီးတောင်မှာပဲတွေ့ဘူးပါတယ်ရှင်ဟာပါငန်းပြာကြီးဟာတော့ငန်းပြာကြီးနဲ့တန်မြာကြီးနဲ့မောင်တော်မပေါ့เนาะတော့အလိုမပါလို့မရအောင်ဒီမှာကြည့်ဒီမှာကြည့်တန်မြာကြီးလေးဟုတ်ပါအဲ့လိုလေးထည့်ပေးရတာရမ်းစင်ကြီးတယ်เนาะဟိုလေးအရောကွာဘေးနေရာရောက်ရောက်လက်ဖက်တုပ်စားတယ်လက်ဖက်တုပ်စားတိုင်းကတမညာသီးနဲ့ပါမှကြိုက်တာလေဒီလက်ဖက်ထဲမှာဘလောက်ပဲပါတာပါတာတမညာသီးနဲ့ထင်တာလေလိုလိုလိုအဲ့တဲ့တမညာသီးကကဲတမညာရင်လက်ပါတယ်နော်ဒါဖောက်လိုက်ပြီနော်အဲ့ဒါသူ့ရဲ့ထူးကြမှုဖောက်လိုက်ပြီနော်လိုက်ကင်ရှင်းလောက်သားနော်လက်ဖက်ထုတ်တယ်မဲဖောက်ပေးမှာဒီနေ့ဒီနေ့လက်ဖက်ထုတ်တယ်မဲဖောက်ပေးမှာဒါကဗျာတို့ဒါအကြီးတောင်းအကြီးတောင်းကနေကဗျာတို့ဂျင်နာကျွေးတာပေါ့နော်အဲ့ဒီအခါမှာကဗျာတို့ကအကြီးတောင်းလက်ဖက်တွေနဲ့ထမင်းစားမယ်ยีดองสรว่าหนิบองเนาะญาสรว่าตายอ่ะอ๋อเมียนหมู่ตะคู่โถ่งๆได้ยีดองละแฟลเลยဖြစ်ပါတယ်အခုပက်ကေ့ချင်းအစ်စ်ထုတ်ပို့မှုအစ်စ်တွေနဲ့လုံးဝ new model လေးတွေကိုမိတ်ဆက်ပေးมาဒါဟုတ်ပါလက်ဖက်ကိုဒီနေ့သူ့လက်ဖက် selection နဲ့ကြွေးมาအညွတ်နဲ့လည်းကြွေးမယ်အထောင်းနဲ့လည်းကြွေးမယ်ခြင်သက်နဲ့လည်းကြွေးမယ်ဟာကိုလည်းစားမယ်အညတော့မင်းမအိတ်ကြတော့ဘူးဘာသာလက်ဖက်စားပြီးမျိုးလုံးနဲ့ကြည်ပါလက်ဖက်စားပြီးတော့တစ်ခါမှမအဲ့လိုမျိုးလုံးကြည်ဘူးတစ်ခါမှမဘူးလည်းမဖြစ်ဘူး။ဘာလို့လဲ။ညအဲ့ကညအိမ်မှာဗိုက်စားလို့ရှိရင်အဲ့လိုပဲလက်ဖက်ဆုံးနဲ့ခဲပြီးလာစားမြန်။ကဖမ်းမလိုက်တာလည်းမဖြစ်ဘူး။ကဲအဲ့တော့ဒါလေးကဒါလေးကလေအထောင်းရောအညွန့်ရောအထောင်းရောအညွန့်ရောတခါတည်းအယောပေါ့နော်။အယောကိုအကျော်ပါပြီးသားတမ်းမြာရေးပါပြီးသားငန်းကြာရေးပါပြီးသားနောက်ပြီးတော့ဘဇွန်ချောင်းမှုလည်းပါပြီးသား။လက်ဖက်တုပ်တယ်ဆိုတာအဲ့လိုနိုင်ချင်းနဲ့မှကောင်းလား။ဒီလိုနိုင်ချင်းနဲ့မှအစိမ့်အနီးเจตอมอยู่บาแท้ตกหยุดซี้ใสมาแท้ตกอ่าๆนี่ๆเอาได้ป่ะแท้ล่ะแท้ล่ะดีมาดีมาอติ่นซาไจ้เต็ดเนี่ยมาซาไจ้เต็ดเนี่ยมาไจ้ตะโลซาลูกล่ะพี่ตันญาดียอโหดิงยุดซี้ว่ะกูเนี่ยบอดาบอจุดิไจ้เต็ดเนี่ยมาตอกตอกเต็ดเนี่ยมาพอกยีได้อยู่ต้าสินดีอ่ะโอเคกิซาแล้วเนาะโหดินี่มันอยากจ้าดิเนาะฮะอ้าวกูกังเนาะไม่เลยเนี่ยเลยซินาจิดิบลาวสินดีแล้วเนี่ยจ้ะนี่กระดงนี่อ้าน่ะพุงนี่ถั่วดาเราไม่จ๋าเลยเอางั้นตอกบ่าวตอกแต่ๆสิงเงินนี่ก็เปียบลาวสินดีเลยลูกเอียลีเนี่ยมีอ่ะงาตะไงเงินตลอดเนี่ยวิสกี้เนี่ยละพัดแน่อูซะๆแล้นๆชื่ออยู่ชื่ออ่ะวิสกี้เนี่ยจ้าวล่ะจ้าวล่ะด้วยแต่แท้ๆหมูอูเนี่ยวิสกี้เนี่ยละพัดแต่ค่ะล่ะอืมอ๋อไลฟ์ปัดดาดิเปียบอ๋ออะยะเนี่ยละพัดเนี่ยก็ก้าวมาอืมเยอะนะละพันเนี่ยเมจิๆก้าวมาก่อนแกเปล่าเนี่ยตู้เยอะนะละพันเนี่ยบล็อกละพันเนี่ยอะยะตะมามาหมดอ่ะเนี่ยงาพันเนี่ยโอ้ยะละพันเนี่ยก้าวมาไม่อ่ะอืมค่ะล่ะငါငယ်လေးတို့ကတော့ကောင်းတော့ဗောအရင်ကလက်ဖက်နဲ့အားကြောင့်ဘာလို့ဘာလို့ဘာလို့မဆွေးမတွေ့ဘူးလားဒီလက်ဖက်တို့တို့ဘိုးကြီးထလက်ဖက်ကဘာညာရမ်းရောင်းရတာလေဘာရောင်းမေမာဒီနေ့ live မှာဝင်ရင်အပြင်မှာမရတဲ့ဈေးနဲ့ရမယ် live promotion ဈေးနဲ့ရမယ်နောက်ပြီးတော့အခုဟာလေကြရော packaging အစ်စ်ဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးလေးတွေเนาะအသင့်စားထုတ်ကလေးတွေဒီလိုဒီလိုဒီမှာ10ထုတ်ပါတယ်အဲ့ဒါတွေကိုဒီနေ့ဝယ်လို့ရှင် discount တွေရမှာဖြစ်ပါတယ်အမားတို့ဘမာဝယ်ဝယ်ဒီ site မှာလာဝယ်တော့ discount မပေးဘူးကြရောတငယ်ချင်းနှစ်ယောက် live မှာဝယ်မှ discount ရမှာဒီဆိုင်မှာလာဝယ်လည်းမပေးဘူးเนาะဒါအခုပြရတော့ဒါ35 81 82ပေါ့เนาะဟုတ်တယ်เนาะ35 81 82မှာဟဲ့ပေးကုန်ပြီဟာလို့ဒါဟုတ်ပါဦးအခု80 81ဒါဒီမှာဆိုင်မှာလာပြီးတော့ဆိုင်စားလာစားခြင်းတယ်ဆိုရင်လည်းဒီလိုမျိုးပေါ့เนาะဒီရနဲ့လက်ဖက်တုပ်ချေတယ်တွေ့လားအဲအဲ့ဒါပြောတာသဘောပေါက်သွားငါမဆောင်ငါမသိဘူးဒီရနဲ့လက်ဖက်တုပ်အချော်နဲ့လက်ဖက်တုပ်လဲဆိုရင်တော့အဆင်ပြေသေးတယ်ဘီယာတို့ဟုတ်ဘူးဆမ်းနေတော့ဘူးဒီမနောက်လေးတကယ်ပြောတာလေဆမ်းနေတော့ဘီယာနဲ့ရောလက်ဖက်တုပ်နဲ့ဖိုင်းတယ်မဟုတ်လားဘယ်တော့မလဲဒါအညွန့်အညွန့်တော့မယ်အဲ့တော့ဒါသမ ्या ရေးပါပါပြီးသားဆိုတော့ခမင်းစားမဲ့သူတွေတက်ခဲ့နော်
အရန်ကောင်းဝင်လဲဖို့ပေးမှာတနိုင်ကလုံးဖို့ပေးမှာတနိုင်ကလုံးဖို့ပေးမယ်အပြင်ကိုတကဘာလုံးเนาะဒါဟိုဖို့တတားလေးတွေမိမိလေးတွေကနိုင်ငံသားမှာကြောင်းတက်နေတယ်ဆိုရင်လည်းလက်ဖက်ကအမြဲတမ်းလက်ဖက်တစ်ထုံရှိရင်ထမင်းစားသိက်ကောင်းတာဟိုလေးငါဟိုငပိရလည်းမလို့ငပိချက်လည်းမလို့ဟိုဟာငရုတ်သီးလည်းမလို့ဒါလေးကချင်းဆက်လက်ဖက်လေးဆိုတော့ဘာလေးနဲ့မဆိုစားကောင်းတယ်เนาะအဲ့တော့ကိုယ့်ရဲ့လက်ဖက်ဆိုတာလေဘယ်နိုင်ငံဘယ်ဒေသရောက်ရောက်လက်ဖက်ဆိုတာလူတိုင်းကြိုက်တယ်တီတွင်ပဲသွားပြီပပဲသွားလက်ဖက်မတဲဝါတဲ့သူဆိုတာရှိကိုမရှိဘူးမြန်မာလူမျိုးမှန်ဘယ်ဒေသသွားလက်ဖက်တဲ့ဟုတ်ကဲ့လေဒါကောင်းမှဖွင့်ထားတဲ့ဘာကြီးရောလက်ဖက်တို့ဒီကြောင်းတယ်မလို့ဟုတ်တော့ငါကောင်းတာအဲ့ငန်းကောင်းသမကြီးဆောင်းလို့ရပြီလေဆောင်းใช่ครับเพราะว่าที่มาซ้าขึ้นเนี่ยคือเตียถ้างาเนี่ยไอ้ไฉ่ซุ้งยินดียินดีเนี่ยละแผ่นเนี่ยตกครับอืออะอม่าတော့အခုကအရင်စားအောင်မယ်เนาะအရင်စားပြီးမှဈေးရောက်မယ်เนาะ promotion နဲ့လည်းပေးမယ်เนาะထပ်မသွားနဲ့เนาะအခုခမေးဘက်ကသွားယူကြတော့တူစားမယ်ရန်ကောင်းရန်ကောင်းတယ်မလေးရှားကိုလည်းပို့ပြီးပါတယ်ဟုတ်လားလေပြီးကျွန်တော်ဈေးနှုန်းလေးတွေသူကအစိတ်သူကအညော့အစိတ်ဒါကျင်းစက်ဒါပေတယ်လို့ခေါင်းညာတယ်လို့ခေါ်ရနော်ဒါလေးတို့ညာလို့ခေါ်ရရောမထားတော့ဒါနည်းကြပဲနည်းဘေရောညာအကုန်လုံးတော့ဗျဟုတ်ရဒါတော့ခဗျာဒီကနေလက်ဖက်သမင်းကြော်လေးမှာလာတာအကြီးတောင်းကနေလက်ဖက်သမင်းကြော်လေးမှာလာတာဆိုတော့ခဗျာလက်ဖက်သမင်းကြော်လေးစားလိုက်မယ်နော်လက်ဖက်ကိုမျိုးစုံလုပ်လို့ရပြီနော်ဒီမှာဒီချိန်မှာအိုးကောင်းလိုက်တာအာရောမဲရပါဦးပူလေးနဲ့ကောင်းတာဆိုတာဒါပဲမမဈေးလေးတွေတည်ကျင်နေဆိုရင်ကြ བྱ တို့ live ကိုမဆောက်နိုင်တော့လို့တည်ကျင်နေဆိုရင် page ကိုသွားလို့ရတယ်เนาะ page မှာလည်းအာဒီမှာပြောင်းဖို့ဒါလေးပြပေးပါအောင်ဒါလေးဒီဆက်လေးဒီမှာချင်းတောင်းလေးဒီမှာလာစားရင်ဒီမှာကြည့်ဒီထဲမှာအငဖယ်တုတ်ပါတယ်စတားတုတ်ပါတယ်ရှောက်တီးတုတ်ပါတယ်နောက်ပြီးတော့ဒီအပေါ်မှာစိတ်သားချောက်ပါတယ်ငဖယ်ကြီးညိုလည်းပါတယ်ငဖယ်ကြီးကိုစစ်ဝင်လာငဖယ်ကြီးစစ်လာဒီမှာလေးအဲ့ကုလကုတူတူတူကဲအော်ລະຄານະທໍາໃຫ້ແລ້ວອັນລົງແນ່ບີ້ຟ້າລະໂອ້ວ່າຍັງປີ້ສົ່ງໄດ້ບາມາບໍ່ລົງດາຢູ່ແມ່ກວ່າບາມາບໍ່ລົງລະຄານະທໍາໃຫ້ແລ້ວອັນລາຍປີ້ສົ່ງໄດ້ບີ້ລະພັດກະແລ້ວດາຢູ່ແດ່ວ່າຄິນຕະຄວບແບຄິນຕະຄວບແບອ້າຍນາຍສອງກາຄິນລະພັດລີ້ຈິນໄດ້ລະຊິຫຍັງນີ້ນາຍາຍົດໄດ້ລະວິສກີແຊມທີ່ດີຍາທະມາທີ່ດາຟາຍວາຍດີແກງກະໂຕຕີຍາລະດີງາຕຶງຍິນດີອືມາລຸຫັ້ນຈໍລະບໍ່ລົງລະພັດກະທໍາໃຫ້ແລ້ວພະຍານິນດີຍັງກາအင်းဒီအတိုင်းအရပ်ကြည့်ဒီလိုလေးဒီလိုလေးရတယ်စီးနေပြီနော်ဟုတ်တယ်အဲ့တော့အမတို့ဝယ်တင်လဲဆိုရင်လေဒီနေ့ဒါဆိုရင်အဲတပါကင်100ဒုတ်ကို100ဒုတ်ကိုဒီလိုတစ်ထုပ်ကမှတစ်ထောင်ပဲကြတာအသေးဒုတ်ကိုဒီနေ့ကတော့ပါကင်နဲ့ယူပေါ့နော်အဲ့တော့တပါကင်ကမှ9500ကိုဒီနေ့ဝယ်ရင်9800နဲ့ရမယ်ဒီလို100ဒုတ်ွဲ5ဒုတ်ယူရင်9000နဲ့ရမှာ9545ဒီလိုအထုပ်50စာပြန်တော့ဝယ်ပြီငါလည်းမပြန်ယူသွားပြီလေဟာဒီမှာဒါတွေဆိုရင်9900ကိုဒီနေ့ဝယ်9800နဲ့ကြမယ်เนาะဒါ5ဒုတ်ွဲယူမယ်ဆိုရင်9400ပဲကြမယ်ဒီမှာဒါအသင့်စားတွေเนาะအသင့်စားတစ်ထုပ်တစ်ခါပဲတစ်ခါစားလေးတွေအရန်စင်ပြေတယ်တိလာနောက်မဆိုလက်ဖက်ဘူးကြီးဖွင့်အကျော်ဘူးကြီးတွေဖွင့်အကျော်တွေရပြော့လက်ဖက်တရမိုရီတက်အဲဒါဆိုပြီးတော့တစ်ခါစားလေးတွေပဲဖြစ်တဲ့အတွက်ကြောင့်အရန်အစင်ပြေတယ်เนาะဘယ်နေရာမှာပဲဖြစ်ဖြစ်စားလို့ရတယ်အဲ့တော့သိမ့်ဝင်စားရင်ဒီကွာညာတော့ညင်းသီးလည်းပဲတော့ကြာတော့ညင်းသီးမရှိရဲမပေါ်တဲ့အချိန်ကြာတော့ဒီမှာဝင်တော့စောက်ရရတာပေါ့အင်းဒါကညင်းသီးဝင်တဲ့အချိန်မှာညင်းသီးနဲ့လည်းပတ်သက်တဲ့စားခြင်းလေညင်းသီးကြာတော့ဟုတ်ပြီညင်းသီးလည်းဖတ်လို့ရှိတယ်အဲ့ညင်းသီးကကြာကြီးခိုင်းအိမ်မှာဆို ready လာတဲ့ညင်းသီးလည်းဖတ်လို့ရှိတယ်ဒါကအခုညင်းသီးပေါ်ခြင်းဆိုတော့ညင်းသီးကိုပြုတ်ပြီးတော့အပန်းကြီးပြီးတော့အဲ့လိုဖက်ပေးထားတာနင့်တော့ပရမိုက်ပရမိုက်ကဲဒီမှာကြောက်မှာနော်နည်းနည်းကြောက်နေတာကဘယ်လိုอ่ะတော်တယ်နော်ဘာလို့လဲမမတော့တောက်တောက်ထဲမှာယူနေ5ဒေါက်ယူဟုတ်အိမ်မှာဒီင်းစီတစ်ဖက်ကိုစားရင်ခိုင်းချပေးမယ်အခုဒီမှာကတော့ရှာလို့မရတော့ဗျဟုတ်အေးပေါ့အိမ်မှာကဒီင်းစီဆိုင်ကတော့ပြဿနာရှာတယ်အင်းအခုရှာလို့မရတော့ဒါဆားမယ်စိတ်ကြောင့်မကောင်းမမတို့5ဒေါက်တွဲဆိုတာလေတစ်မျိုးနဲ့5ဒေါက်ယူကြမလို့ဘူးနော်5ဒေါက်ဖြည့်တာနဲ့5ဒေါက်ဈေးနဲ့ရမယ်နော်ပြင်ထောက်ထားပေးတယ်တစ်မျိုးနဲ့5ဒေါက်ယူကြမလို့ဘူးနော်ကြပြပြသွားတဲ့အသင့်စားလည်းရတယ်ဆိုအဲဒီမှာရှင်ဆက်လည်းရတယ်အဲ့လိုမျိုးသုံးမျိုးလုံးကို5ဒုတ်ယူလဲရတယ်เนาะတစ်မျိုးတည်းကိုပဲ5ဒုတ်ယူကြမလို့ဘူးเนาะညယူညယူလူကစိတ်ဆိုတာမှန်တာမဟုတ်ဘူးသူကစားပြီလို့ဒါစားပြီလို့ဖြစ်တတ်တယ်လေအင်းကြွေးနဲ့
်ဘယ်လဲအရက်ရောက်ဝင်ရောစားမလို့ဟမ်ဦးကြီးကပိုက်ဆောင်လာပြီအင်းအန်နီမနက်ကတော့သမီးမကောင်ဘူးတော့သမီးကနည်းရလားကိုပဲပါပြီမားတို့အဲ့တော့မှာပြင်းနေဆိုရင်ပြင်လာပြီးပြီးသွားပါဒီလေးလေးအပြောပြရမယ်။ဒါတော့ပြင်းသားတာ။ဒီလေးလေးကကျွန်တော်ဒီဒီစည်ရမ်းပေါင်းနဲ့ပေါ့။ပြင်းသားသားနဲ့ဆိုရင်ကတော့သားသား။စည်ရမ်းပေါင်းနဲ့ချုပ်လေးတွေကဘာတပါကင်ကိုငွေရင်းစရ9,900ငါးရွယ်ယူမယ်ဆိုရင်9,200ကျွန်တော်ဒီ live မှာယူမယ်ဆိုရင်တရွယ်ချင်းယူမယ်ဆိုရင် 9,900 နဲ့ရပါမယ်။ဒါလေးကတော့သူကစည်ရမ်းပေါင်းနဲ့စည်ရမ်းပေါင်းနဲ့လည်းဘတ်ထုတ်လေးဖြစ်ပါတယ်။သူကတော့10ထုတ်ပါတယ်။ကျေလို့ပါပါလေ။ဉာဏ်မှန်မှန်ကောင်းတယ်။သင်္ဆာကြိုက်တဲ့သူတွေကဉာဏ်မှန်မှန်ကိုသူကအတွေ့ဟာလေ။အညွတ်လည်းပါတယ်၊သင်္ဆာလည်းပါတယ်၊နှစ်မျိုးဆက်ထားတာ။ဉာဏ်မှန်လည်းပါတယ်၊ကြော်စုံလည်းပါတယ်။ကောင်းလား။ပြီးတော့ဒါလေးကသင်္ဆာမှောင်လူလားတစ်ထောက်ကတော့သင်္ဆာမှောင်လည်းပါ။ဒါဆိုရင်ဒီနေ့ဝယ်9,900နဲ့ရမယ်။10ထုတ်ပွဲဟိုမှာ9,900နဲ့ရမယ်။အဲ့တော့ငွေရင်းက9,900ကိုအဲသူက5ရွယ်ယူမယ်ဆိုရင်တော့9,400နဲ့ရမှာပဲ။5ရွယ်ယူမယ်ဆိုတော့9,400ပါ။ဒါလေးကဒါလေးအတင်စားလက်ပတ်တုပ်လေးပါအတင်စားလက်ပတ်တုပ်လေးကသူကဆောက်ချင်းကိုဆန်ရောင်းတရတော့1,000ပါဟုတ်တယ်ဗျာဒီ live မှာဝယ်မယ်ဆိုတော့900ငါးဝယ်ယူမယ်ဆိုတော့900နဲ့ရမှာပါဒါလေးကဟိုအတင်စားလက်ပတ်ကျွန်တော်ပြန်ရတဲ့ညရင်မပြီအရင်ဒီတစ်ပတ်တုပ်လေးမပြီပြီးပြိုးချောနေတယ်ဟမ်ဒါနဲ့အိမ်မားလေအခုချိန်မှာရာဇူတို့အရန်ပူတယ်မိမတွေလည်းဟိမချခိုင်းပါနဲ့ကို့အရာမိမတွေလည်းတနာပါဟုတ်တယ်လေနီးမီမီအပူကဘလောက်ပူရမလဲအဲ့တော့လက်ဖက်လေးတစ်ထုပ်ရှိရင်မီတာကလည်းတတတယ်ဒေါသလည်းမထွက်ရဘူးဟင်းဟင်းတစ်ခွက်ချက်ဖို့လေမီကပြန်လိုက်လာလိုက်မှန်ပါတယ်ဒါပေမဲ့ညအရင်နဲ့တနာပါဆိုတော့ငါတို့မတနာလို့ဟိချက်ခိုင်းနေမှာမဟုတ်တာဟုတ်ကြတာလေငါတို့ကမချက်လို့ချင်းရိုက်မယ်နဲ့မတူချက်ခိုင်းတော့မှာမဟုတ်တာမထွက်ရင်လေယောက်တာဆိုတာမချက်လို့အပြစ်ပြောမှာမဟုတ်ပါဘူးအားမဲ့လေအဲ့ဒီမိမနေတိုင်းချက်နေပြီညီမပြောသေးတာမချက်ကြည့်ပါလားနင်တို့ကလည်းအိမ်မှာဟင်းလေးပါလေချက်ပါအောင်ဆိုတဲ့စကားယောက်ျားတွေမပြောဘူးငါကြောက်ငါတို့ကတော့ရတယ်ဒီလိုလက်ဖက်နဲ့ဖားနေဆိုငါဖိုင်တယ်မချက်လည်းချက်မရှိဘူးနင်တို့ကမဟုတ်ရင်းနင်တို့လည်းအဲ့လိုလက်ဖက်တိုက်တဲ့သူဆိုတော့ပြန်စားကြည့်ပါဦးနော်မနေ့လို့သူရပါတယ်ဟုတ်မမတို့ယူလာပါအိမ်မှာလေလက်ဖက်တစ်ထုပ်ရှိရင်ခမင်းစားလဲမိန်တယ်တနေ့ဟင်းနေတာယွန်းယူရမယ်လက်ဖက်ကဘယ်တော့မှမယူမြန်မာလူမျိုးတွေကဘနနက်စားစားဘနနေ့စားစားလက်ဖက်ကအရန်ကိုထမင်းမိန်စီတယ်အခုဆိုရာတိဥတုပူတယ်ဟင်းအစီရေမစားခြင်းဟင်းအမြစ်တွေမစားခြင်းဘူးအဲ့တော့လက်ဖက်လေးတုတ်စားလိုက်တယ်နော်နောက်ပြီးတော့ဟိုလက်ဖက်လေးနဲ့ထမင်းလေးနဲ့ထမင်းပူပူလေးတော့မှမတုတ်စားရင်တော့လက်ဖက်အနှစ်ကလေးထည့်ပြီးစားရင်တော့ထမင်းမိန်တယ်ကွာ green နဲ့တွေ့တယ်နော်အဓိက green လိုက်ဖို့ပဲရေးကြည့်တယ်အေးရေးတွေကပြက်နေတာအဲ့တော့အစားတော့ဝင်အောင်စားကြဟုတ်တယ်နော်လူကအေးရာတိဥတုတွေကပူပြီးတော့အေးရီကပြက်ပြီးတော့ဂါရှီရေပြည့်နေတာအစားလည်းမဝင်အိတ်လည်းမမှန်ဆိုတော့ပို့ဂါဝါရိတ်မယ်အဲ့တော့မှန်အောင်တော့စားကြတခုခုတော့ဆက်စားဘူးတောင်းတန်းနေမအဲ့ဒီဥစားကိုဖျက်ဖျက်အောင်ဒီအဲ့တော့ဂါငါတို့ကငန်းတွေအကြီးကြီးမို့နော်ငန်းတွေမှာဟိုလာစားကျင်တဲ့သူတွေပေါ့နော်မန္တလေးကိုလာလေတဲ့သူတွေဆိုရင်ကြာတော့35 80 87ကျားမှဒီလိုပဲအက်ကွန်လေးနဲ့လုံးဝအေးအေးဆေးဆေးလေးလာစားလို့ရတယ်မညူမညူပဲဗျာမညူဟာအမိုက်စားတယ်ကြီးပဲနော်မညူလေးရောစားကျင်ကြတဲ့တွေပဲဇင်းနှုံးလေးတွေလည်းတင့်တင့်တယ်ဒါလက်ဆောင်ဝယ်သွားကျင်တဲ့ဆိုလည်းတခါလေထမင်းစားရင်လည်းတနေရာထဲမှာပေါ့နော်အကုန်လုံးအဆင်ပြေတယ်ဒီမှာချက်သီးတော့အရန်ကောင်းတယ်နော်နောက်ပြီးတော့ပုံရည်ကြီးထမင်းတော့အရန်ကောင်းတယ်ကမတစ်ဖက်တစ်ဖက်ကိုတစ်ဖက်သွားဝယ်ရင်တစ်ဖက်ဆိုင်မှာယူအခုလည်းဝယ်ရတာဖြစ်ဘူးလေဒါကိုဒီနော်ဆောရှုပ်ပြန်ပြီးတော့ဆုမိုင်းအတော်ဆုံးပြီပါမကျန်းဒါကဘယ်လိုလဲဆုမိုင်းတာပြတ်ပါဒီမဆယ်လို့တပါဒီမဆယ်လို့ပါရှင်အနုလေးမှာလို့ရတယ်သူကဟိုအသင့်စားပေါ့နော်အသင့်စားကိုမြန်မာတို့အရင်တော့လို့ဘူးကြီးတွေပလင်းကြီးတွေအထောက်ကိုတစ်ခါဖောက်ပြီးလို့ရှင်အဲ့ဒီအထောက်ကြီးတွေဘမထားမှမသိဘူးမကန်နဲ့ပဲထည့်ထားမှာလားပလင်းနဲ့ပဲထည့်ထားမှာလားအဲ့လိုတွေမဖြစ်တော့มีสร้างขึ้นมาแล้วเดี๋ยวเนี้ยพี่ครับโตเลยมาน่าจะต้องสายเสร็จนะไม่สายเลยครับสตาร์เจ้าโกดาไซมาไซซ่ายาไซซ่ายาไซซ่ายาดิไซมาน่ะไซสตาร์เจ้าโกเลยยาเลยน่ะตะสัดสู่อกป่าอกปี้นี่บางั้นทําจําไม่รู้ถูกป่ะแล้วประกันทําไมทําไมซ่าเลยป่ะอืมตะบวยมาน่ะอกไม่ใช่สงนะเออพี่เห็นดีมาเลย
လက်ဆောင်ပေးခြင်းတဲ့သူတွေအတွက်ပေါ့နောက်ပြီးတော့ရွံ့အောင်လေးတွေထဲမှာတခါတည်းဝမ်းဆက်လေးတွေရှိတယ်နောက်ပြီးတော့ဖုံးကြီးကတ်ခြင်းတဲ့သူတွေဆိုရင်လည်းပကံလေးပါတွေမပါလို့ရှိရင်အလွယ်တကူပေါ့နော်အဲ့လိုမျိုးလုပ်ထားတဲ့ဟာမျိုးတွေလည်းရှိတယ်နော်ဒါလည်းတော့ရွံ့အောင်ပါပေးမှာရွံ့အောင်ပါပေးမှာလေးဆောင်ခွဲကိုဒီနေ့ဝင်လေးဆောင်လေးဆောင်ကိုယ်ရဲ့အဲ့ကမ်းမှာရုံးအောင်ပါစီစဉ်ပေးတာကနော်အဲ့တွေကစားဖို့ငါဇွန်လည်းပါတယ်ရုံးအောင်လည်းပါတယ်ဒါလေးချောင်းပွဲကိုလေးချောင်းမှာခင်ဘုရားမြဲမြဲစားတော့ရဲ့စိတ်ချစိတ်ချစိတ်ချနော်ကောင်းနေရတော့ကိုပြို့ကိုကြွေးရတယ်စားနေရကိုကြီးပဲတော့ငါဘုံလဲငါသာဘူးညမလူဟာမသာဘူးဟုတ်ပါဟုတ်လေညမအပြည့်လက်ဖက်ဆုပ်ကစားမယ်ဟေးဆိုရင်ဟိုလူကြီးရိုးရိုးရိုးလမ်းပေးရဆိုင်လေးဒီမှာပဲများကြတယ်လေအခုကျတော့ဒါကိုတိုက်တဲ့ဒီအပုပ်ကလေးတွေကိုအကွန်အေးလေးနဲ့เนาะဟိုတတ်တတ်ရှင်းရှင်းလေးစားလို့ရတာပေါ့เนาะဒါလေးကြီးကျတော့ဟိုသွားလာတာလေညာတို့ကျတော့အဆင်ပြေတာပေါ့เนาะအဲ့လိုမျိုးလေးဒီမှာလာစားတင်တယ်ဆိုတော့ဆိုင်သားလေးရတယ်ဟဲ့အဲ့ပုံသွားပါဘူးဒီဘက်ကဒီကစားရမြန်းမြန်းကာရာလက်ကမစားပြတာလက်ကြည့်တောင်ဆိတ်ကောင်းလားရှိရှိဆိတ်ကောင်းလားလက်ဆောင်လေးရှိတယ်အင်းသူစားရခြင်းမဟုတ်အဲ့တော့ညံပြည့်တော့မပြီးတော့တစ်ဖက်တောင်းလေးတွေကြကြမယ်3ပါးกินလို့ရှင်လေရတယ်မမ3ပါးกินလို့လေတစ်ပါးกินစီယူဒီတော့မတူလက်တစ်ပါးกินစီယူမတူရတဲ့ပါတယ်အမျိုးကြီးပေါ့ तू อ่ะဒီလိမ္မော်ရောင်လေးကဘာလဲဆိုတော့လိမ္မော်ရောင်လေးကအသင့်စားလက်ဖက်တော့ तू อ่ะအထက်မှာတံမြာရီရောတံမြာရီရောငံပြာရီရောအဲ့လိုအဲ့လို ready ပါတာပေါ့နော် तू อ่ะအသင့်စားလက်ဖက် तू อ่ะပုံမှန်ရောင်စရဒီလိုအထုပ်သေးလေးတွေပေါ့နော်ဒီထဲမှာပါတဲ့ဒီလိုအထုပ်သေးလေးတစ်ထုပ်ကိုတစ်ထောင်ပါရှင်ဒါပေမဲ့ဒီလိုပတ်ပြင်းနေဆိုရင်တော့ခင်ဗျားတို့ဒီနေ့อ่ะ9900ကိုဒီနေ့ယူမယ်ဆိုရင်9800နဲ့ရပါမယ်10ထုပ်တစ်ပါကင်ကို9800နဲ့ရပါမယ်5ရက်ပြည့်ပြီဆိုတာနဲ့ဒါက9000နဲ့ရပါမယ်เนาะအဲ့တော့မမတို့ဘယ်လောက်1000ကတည်းကတောက်တယ်เนาะဒီလိုမျိုးထုတ်လို့ကြာအကုန်ပါတယ်မလားဟုတ်တယ်အဲ့ဝစ္စကီလေးပါလीအဆစ်အင်းထည့်ပါဟာနေမီဒီဝစ္စကီဟိုထည့်ပေးလိုက်ရှင်အဲဒီထုတ်လို့ဘာဒီမှာအမီးလိုက်ပါတယ်ဝစ္စကီလေးထုတ်ပါတယ်ဖောက်ပြီးတောက်လိုက်ရမယ်ဝမ်းဆက်ဘလောက်မှာကြံပြီးတာအဲ့တော့ဒါလေးရှိမယ်ဒါလေးကဒီနေ့ဝယ်မယ်ဆိုရင်9000ယူမယ်ဆိုရင်9000နဲ့ရမယ်တရွေးချင်းစီယူမယ်ဆိုရင်9800နဲ့ရမယ်10ထုပ်ပါတယ်เนาะဒါကတော့ overseas ကိုသွားတာတွေခရီးသွားတာတွေအိမ်မှာအသင့်စားတစ်ထုပ်ချင်းစီတွေအရန်အဆင်ပြေပါတယ်เนาะဒါလေးကြိုက်တယ်ဆိုရင်ဒါလေး order တင်ဒါလေးကဘူးอ่ะဘူးနဲ့လည်းလာမယ်သူကဘူးနဲ့လည်းလာတယ်ဒါဇယံချင်းဆက်မောင်နှံသူကချင်းဆက်ကို2မျိုးပါတယ်ချင်းဆက်ကို2မျိုးပါတဲ့အတွက်ကြောင့်ချင်းဆက်မောင်နှံလုံးနာမည်ပေးရတယ်ပုံမှန်ဈေးက9900ကိုဒီနေ့ယူမယ်ဆိုရင်9800နဲ့ရပါမယ်10ထုပ်ကိုနော်10ထုပ်ကို9800နဲ့ရပါမယ်9ရက်ပြည့်တာနဲ့9400နဲ့ရပါမယ်ဒီဟာ9ရက်ယူဒီဟာတွေဒီဟာတွေစိုက်တလို့ယူ9ရက်ပြည့်ပြီဆိုတာနဲ့ဒါ9400နဲ့ရမယ်နော်ကဲဝေးရဦးလားမင်းသားကြက်ကြော်လေးကြီးကြက်ကြော်လေးအများကြီးပို့ပေးထားတာကျေးဇူးများကြီးတမာတယ်ရှင်နော်ပုပ္ပားနဲ့ဒီနေ့ငါ့ကို surprise တက်လိုက်တာ तू ဘာမှမပြောမစုံနဲ့ကြက်ကြော်လေးညှင်းလန်းပို့လိုက်တာဒယ်လီလာပို့တယ်ဒယ်လီလာပို့တယ်ဆိုတော့ဘာဒယ်လီလဲမသိဆိုဖွင့်ကြည့်လိုက်တော့မှကြက်ကြော်လေးဖြစ်နေတာနော်ဒါလေးကတမျိုးဒါလေးကိုကြိုက်ရင်ရှင်ဆက်မောင်ရှင်ဆက်မောင်နဲ့လို့ပြောပေးရှင်ဆက်မောင်နာမည်ကိုရမ်းကြိုက်နာမည်ပေးတာရမ်းကြိုက်နော်ရှင်ဆက်မောင်နဲ့ရုပ်ရှင်တော်ရိုက်ခြင်းဒါရှင်ဆက်မောင်ဒါအစိမ့်အညော့အစိမ့်ကြိုက်တဲ့သူတွေဆိုရင်တော့ဒါလေးကိုယူပါဒါလေးကဇယံမောင်နှံလို့ခေါ်ပါတယ်ရှင်အညော့အစိမ့်ကြိုက်တယ်ဆိုရင်သူကပုံမှန်ကဒီလိုတစ်ထုပ်ကိုအထက်ကအထုပ်သေးတစ်ထုပ်ကိုမှ800ဆိုတော့အခုချိန်မှာเนาะဒါ2ယောက်3ယောက်လောက်ခမင်းစားလို့ရတယ်ပေါ့เนาะအဲ့တော့တစ်ပတ်ကယူမယ်ဆိုရင်9900ဒီ9900ကိုဒီနေ့ယူမယ်ဆိုရင်9800နဲ့ရမယ်9တွဲပြည့်ပြီဆိုတာနဲ့9200နဲ့ရပါမယ်ရှင်เนาะဒါလေးက9တွဲပြည့်ပြီဆိုတာဒါလည်းယူလို့ရတယ်ဒါလည်းယူရတယ်ဒါလည်းယူရတယ်ကြိုက်တဲ့9တွဲပြည့်ပြီဆိုတာနဲ့9200နဲ့ရမယ်เนาะရှင်းပါเนาะတစ်ဖက်ဘူးเนาะတစ်ဖက်ဘူးဒါလက်ဆောင်ပေးဖို့လည်းဘူးအချက်ပြရအောင်ဘာလို့ကပတ်လို့ပြောရအောင်ဖြစ်သွားရဲ့လောကလက်စရီဖြစ်သွားပြီအပတ်ဘူးอ่ะကဲထားကြရအောင်လို့ဘူးอ่ะချစ်တာကိုပြောရဲတဲ့ဟဲ့
်မတို့ရဲ့မချစ်နဲ့တော့တစ်စက်မှအကျင့်ကောင်းတာမဟုတ်ဘူးအလေးဒါလေးကကြပြတို့ဟိုလက်ဆောင်ပေးခြင်းတဲ့သူတွေအတွက်ပေါ့နော်အဲ surprise gift လေးတွေပို့ခြင်းနဲ့ဆိုလဲဒီမှာရေးမဲ့ကက်ကလေးတွေပါတစ်ခါတည်းပါတာပေါ့နော်ဒါလေးဆိုရင်19000ကိုဒီနေ့ဝယ်မယ်ဆိုရင်18500နဲ့ရပါမယ်ရှင်ဒီထဲမှာဘာတွေပါလဲဆိုတာလေးပြပေးပါနော်ပန်းဟာလားရှိလားဒီထဲမှာပါတဲ့ဟာလေးပြပေးပန်းလားပန်းလားဒီထဲမှာဆိုရင်ကြပြတော့ဒါလက်ဆောင်ပေးခြင်းနဲ့ကရော့ခြင်းနဲ့ဆိုရင်တော့ packaging ကိုအထူးတလည်းကိုစဉ်းစားကြရမလို့တော့ဘူးပေါ့နော်နောက်မှဆိုရင်က packaging ကိုပြန်စဉ်းစားနေရအောင်ပဲဒါကလုံးဝလက်ဖက်ထဲမှာအကောင်းဆုံးအညွန့်နဲ့အကောင်းဆုံးနေရာတွေကိုလောက်ထားတာပရီမီယံပေါ့နော်သူကလက်ဖက်မှာကိုလည်းသူကအကောင်းဆုံးနဲ့အကောင်းဆုံးနေရာပေါ့နော်အကောင်းဆုံးလက်ဖက်ကိုအညွန့်ပေါ့နော်အဲ့ဒီကပေါ့အကျမ်းမပါဘူးလက်ဖက်ကျမ်းနေမပါဘူးတကယ်ကိုတန့်ရှင်းပြီးတော့တကယ်ကိုအညွန့်ဆဲမှာမှာအကောင်းဆုံးနေရာကိုဒါထုတ်ထားတဲ့လက်ဖက်ဖြစ်ပါလေ300ပရီမီယံလို့ခေါ်ပါတယ်ဒါလေးကြိုက်တော့ပရီမီယံလို့ပြောပေးဟုတ်တယ်ကြံတော့ပလေးလေးနဲ့ဆိုတော့ကိုစားကြတဲ့လောက်လေးတွေစားပြီးပြန်ပိတ်ထားလို့ရတယ်เนาะပရီမီယံက18500ကိုဒီနေ့ယူမယ်ဆိုရင်19000ကို18500နဲ့ရပါမယ်ဒီပရီမီယံလေးကဒါလေးကတော့လက်ဆောင်ပေးတဲ့ခါလေးဆောင်ပေးတော့เนาะကဲဒီမှာကြ냐ဒါလေးကိုစိတ်ဝင်စားတာဒီမှာချင်းဒါလေးရည်စက်ကူဘူးဒါပေမဲ့စီစင်ခံတဲ့စက်ကူဘူးဒီတဲကိုလက်ဖက်တွေဖောက်ထည့်စားရင်လုံးဝစီမစိတ်မအောင်ရှင်စီမယိုပါအောင်เนาะဒါစက်ကူကြည့်ရနော်မမြင်ဘူးမလားဟာမန္တလေးအစင်းမြင်နေတယ်ဒီဘူးလေးတော့ငယ်ရုံးနေတာငယ်ရုံးနေတော့နေရခွန်းလက်ဖက်ဆိုဒါမလေးတွေစားရတာလေဒါပေမဲ့စီစင်ယွန်းယွန်းကွက်တယ်လေအဲဒီလိုမို့လေဒါကိုဒီလိုဖွင့်စားလို့ရတယ်ဆိုတော့မသိဘူးဒါတွေကိုထုတ်ပြီးတော့ငါတို့ကပကံနဲတွေပြန်ထည့်စားတာအခုကပကံနဲထည့်စားပြန်လို့ဒီထဲမှာပဲဖောက်ပြီးတော့ဖွင့်စားလို့ရတယ်ကိုဒါလေးစားကျင်ဒါလေးကိုဖောက်ပြီးတော့ဒီလေးကိုထည့်လုံးဝစီလို့ပါပဲလုံးဝဒီစက်ကူကစီစိစီမယိုတဲ့စက်ကူကိုသုံးထားတာပေါ့နော်အဲ့ဒီအတွက်ကြောင့်ခုံကြီးစုံကတ်ချင်တဲ့သူတွေဆိုရင်လည်းပကံနေစုံနေယူသွားကြမလို့ဒီ box လေးပါသွားတာနဲ့စိုက်တဲ့နေရာမှာစုံကတ်လို့အဆင်ပြေတယ်စုံဖုံးလို့လည်းအဆင်ပြေတယ်နော်သူ့ဟာလေးတွေနဲ့သူ့နေရာလေးတွေနဲ့သူဆိုတော့ဒီဟာလေးကိုတော့ကြားရီကွန်မန့်ပေးတယ်ပါဆော့ကြားလေး local ကြားမိတဲ့လေစကားပြောတယ်ဒီကြား local ကိုအရန် support လုပ်တယ်ကိုနိုင်ငံဒါမျိုးတွေထွက်တာကိုအရန်အထင်ကြီးတယ်အရန်လဲဒါလုံနိုင်တဲ့သူတွေလည်းကြားအရန်ချီးကျူးတယ်ကြားရီဆိုမလုံနိုင်ဘူးဒီလို packaging နဲ့ဒီလို idea တွေကိုမြင်တော့ဒါဒီလိုလေးမြင်လိုက်တာဒီလိုဖြစ်လာဖို့ဖန်တီးရတာနော်မြမရိုးရာနဲ့ပတ်သက်ပြီးတော့ဖန်တီးရတာမလွယ်ဘူးအော်ဗျာအရန်ဆပ်ပုတ်လုပ်တယ်မြမရိုးရအောင်လေဒါဘယ်လောက်ဒါလေးဘယ်လောက်လဲဒါလေးဘယ်လောက်ဟောတန်လိုက်တာ8500ကိုဒီနေ့8600နဲ့ရမယ်ဟုတ်တန်နေလိုက်အမားတို့ရဲ့အခုခေတ်အခုခါမှာသူများရှိသွားလို့လက်ဆောင်ပေးခြင်းတော်ပြီလေ8000ကျော်နဲ့တင့်လဲတင့်တယ်တယ်သူတို့လည်းကြိုက်တယ်နော်နေခိုင်းသွားရင်နောက်ဆိုရင်အဲ့ဒါကိုစဉ်းစားရအောင်အဲ့ဒါလည်းဒါတို့ညီတော်လေးညီတော်အာဂါတော့ကပွဲတော်အုပ်လို့ခေါ်ပါတယ်ရှင်ဒါလေးကိုကြာရင်ပွဲတော်အုပ်8500ဆိုတာတော့မမတို့8600ဆိုတော့ဒီခေတ်ဒီခါမှာဒီစက်ကူ packaging ဘိုးနဲ့အရန်တန်နေပါပြီနော်အဲ့ဒါလေးကပွဲတော်အုပ်ပါလက်ဆောင်ပေးခြင်းတဲ့သူတွေကြော့ခြင်းတဲ့သူတွေအဲ့ဒါမျိုးလေးတွေနဲ့ပေးပါတော့ packaging ကအရန်မိုက်တယ်နော်ဒါလေးလည်းလက်ဆောင်ပေးလို့အရန်အဆင်ပြေတယ်ဒါကတော့ကလဖက်ကနှစ်မျိုးပါမယ်အကျော်ကတစ်ဘူးပါမယ်ဇယံလည်းပါမယ်ချင်းဆက်နှစ်မျိုးပါမယ်เนาะဒါလေးကတော့12000ကို2500နဲ့ရပါမယ်ရှင်ဒီနေ့ဝယ်မယ်ဆိုရင်12000ကို2500နဲ့ရပါမယ်ဒါကတော့ဒီထဲမှာလဖက်ကနှစ်မျိုးအညွန့်ကတစ်ဘူးပါမယ်ချင်းဆက်နှစ်မျိုးရောကတစ်ဘူးပါမယ်အကျော်ကတစ်ဘူးပါမယ်เนาะသူပါမယ်လဖက်ဘူးဆိုင်ကလေးတွေဒီဆိုင်ကလေးတွေဖြစ်ပါတယ်เนาะအဲ့ဒါလေးဒါလေးတွေကလက်ဆောင်ပေးခြင်းတဲ့သူတွေဆိုလည်းအရန်အဆင်ပြေတယ်ဒါလေးတိုက်တယ်ဆိုရင်လည်းဒါလေးကဒီဟာလေးဓာတ်ပုံရိုက်ပြီးတော့ပင်ထောက်ထားတဲ့ page လေးကိုသွားပေးလို့ရပါတယ်เนาะအရပါတွေရတော့လေအခုချိန်မှာတော့လက်ဖက်ကဟိုဘယ်လိုပြောမလဲအေးပြက်တဲ့သူတွေအတွက်ပဲဖြစ်ဖြစ်ခမင်းမချက်ချင်းတဲ့သူတွေအတွက်လက်ဖက်ဆိုတာခလေးရောလူကြီးရောကြိုက်တယ်ဟိုရှက်ရှက်ရှက်ပေးလို့ခလေးရောလူကြီးရောကြိုက်တာအဲ့တော့စောင့်ထားပါရှင်เนาะဒီလို packaging လေးနဲ့လိုချင်တယ်ဆိုရင်လည်းဒီဟာကိုပေါ့เนาะခင်ဗျားတို့ဒီဟာ
တံမြာရေးပါတယ်ဆိုတဲ့ဟာပေါ့နော်အဲ့ဒါကိုဒီလိုပက်ကေ့ချင်းဘူးနဲ့လက်ဆောင်ပေးခြင်းနဲ့ဆိုတော့တောင်းတစ်ထောင်ကိုဒီနေ့ယူမယ်ဆိုတော့1500နဲ့ရပါမယ်ဒါလေးကတော့10ထုပ်ပါပါတယ်နော်အဲညမရီပို့တယ်တနိုင်ငံလုံးတကဘာလုံးပို့ပါတယ်ရှင်တနိုင်ငံလုံးတကဘာလုံးပို့ပါတယ်နော်ခင်ဗျားတို့ဒါလေးကမမတို့ယူထားပါယူထားပါလက်ဖက်ဆိုတာဒါခင်ဗျားတို့ expire ကစားတော့ကုန်ဖြစ်တော့ရောက်6လလက်ဖက်ဆိုတာရောက်လာရင်6လမခံအောင်တပတ်ဆိုကုန်တာပဲလူကြီးလူငယ်အကုန်လုံးဧည့်သည်လာရင်လည်းလက်ဖက်ပဲတွေ့ရတာလေနော်အဲ့ဒါလာလေလက်ဖက်ပဲတွေ့ရတာကိုကိုတိုင်းလည်းလက်ဖက်ပဲစားကြတာဆိုတော့လက်ဖက်ကအကုန်မြန်တဲ့ပစ္စည်းလေးတက်ချီနေလို့ဆိုတာလေဒီမှာရှင်းပြအလုံးပြီတက်ချီနေလို့ဆိုတာလေတက်ချီနေလို့ဆိုတာတက်ချီနေလို့那怕騙了人類人類人類都來。哦哦哦,爺,你,老爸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 。哦,爺爸都。老爸,老爸。騙了就來。哦。騙了。騙了就來,這些你都說吧,對吧?喂,你看這裡,這些你念出來吧,你怎麼的?這些你念。可啊?Support,這個路裡面。哦,這路不嘛咋的不?ဟုတ်တယ်ဟုတ်တယ်ဒီလိုလေးငါပြရွတ်တယ်ခိုင်းကိုမှခိုင်းကိုလည်းပို့ပေးပါရယ်ရှင်ခင်ဗျားတို့ခိုင်းကိုလည်းပို့ပေးတယ်မမတို့အမာယူခြင်းလဲဆိုရင်တော့လေခင်ဗျားတို့ပင်ထောက်ထားတဲ့အဲ the select အကြီးတောင်းလေးမှာမှာယူလို့ရပါတယ်เนาะအဲ့မှာဖုန်းနံပါတ်လိပ်စာလေးတွေလည်းပေးလို့ရပါတယ်အဲဒါကတော့လက်ဖက်ဆိုတာကတော့အကုန်လုံးရဲ့အတွင်းမှာလက်ဖက်ဆိုတာလွယ်လွယ်ကူကူဝယ်စားလို့ရတယ်ဆိုပေမဲ့ဒီလိုမျိုး brand ဒီလိုတန်ရှင်းမှုနဲ့ဒီလို packaging မျိုးနဲ့ဒီလိုနာမည်တစ်ခုပေါ့เนาะဘာပဲဖြစ်ဖြစ်ခင်ဗျားတို့ငငယ်တည်းရတယ်လက်ဖက်ဆိုအကြီးတောင်းပဲလက်ဖက်ဆိုရင်မန္တလေးအောင်အကြီးတောင်းပဲလက်ဖက်မှာရင်လည်းသူများဘာမှလည်းအကြီးတောင်းပဲမှာတယ်လက်ဆောင်ပေးရင်လေအကြီးတောင်းပေးရတာနဲ့တခြားတစ်ဖက်ပေးရတာနဲ့ကမတူဘူးဒါလားပုံမူတရားလေဝဲတော်ဒါလားဝဲတော်လေဝဲတော်ဝဲတော်အုတ်က9600နဲ့ရမှာဒီနေ့ယူမ9600နဲ့ရမှာနော်မမတို့8500ကို9600နဲ့ရမှာကြပြတော့ live မှာဝယ်မှရမှာသူများ live ပြေးသွားဝယ်လည်းမရဘူးဒီဆိုင်မှာလာဝယ်လည်းမပေးဘူးမဲဖောက်ဝယ်ဦးမှာနော်ဒါလေးကဟုတ်ပြီဒါလေးမဲဖောက်ပေးပြီဒါလေးတွေကမမတို့ကွာကြပြပြောသလိုပေါ့နော်ခုံကြီးကတ်ချင်တာပဲဖြစ်ဖြစ်လမ်းမှာကိုယ့်ဘက်ကိုစားချင်တာပဲဖြစ်ဖြစ်ဟုတ်အဲ့လေးနဲ့ဒီမှာကြည့်အောင်9600နဲ့ရမယ်အဲ့ကုန်းနဲ့ဘူးတွေကိုလည်းကြည့်လိုက်အောင်မမတို့ရဲ့ဒီမှာရောပြင်ကြိုက်ဟောအားပြောတာလေနိုင်ငံသားတွေလက်ဆောင်ပေးအရန်ကြိုက်တယ်နော်ဒါကတော့ရမ်းမိုက်တယ်အရန်မိုက်တယ်ယူရမ်းမိုက်တယ်ဆိုတော့ယူတော့ယူချလိုက်တော့เนาะအရန်လဲတက်တာနေပြီအဲစိတ်ထောင်းလက်ဖက်ပြပါစိတ်ထောင်းလက်ဖက်ရှိသေးလားမစိတ်ထောင်းလက်ဖက်ရှိလားဒါပြစက်တုံကြောအဝိုင်းနေလဲရှိရဲ့เนาะခင်ဗျာကြိုက်တဲ့စက်တုံကြောအဝိုင်းစိတ်ထောင်းလက်ဖက်ပြပေးမယ်စိတ်လက်ဖက်စိတ်လက်ဖက်ကိုစက်တုံကြောအဝိုင်းရောပြပေးမြန်မာလူမျိုးတွေကစက်တုံကြောကြိုက်တယ်ဒါလေးပြမယ်ဒါတော့စိတ်ချလာပါလေ။ဟုတ်ပြီဆိုရင်မင်္ဂလာပါ။မင်္ဂလာပါ။ဒီမှာဒီမှာချက်တော်။ဒီမှာချက်တော်ဝင်းကြောင့်အပေါ်လိုချင်တဲ့သူတွေလည်းမှာလို့ရတယ်နော်။ဒါချက်တော်ဝင်းကြောင့်ဟိုတချို့ကြတော့ပဲချမ်းကြော်တွေမကြိုက်ဘူးလေ။လက်ဖက်ဆိုရင်ငါတို့ချက်တော်ကြည့်တယ်။အဲအဲ့တော့ချက်တော်အခွင့်ကြော်လေးတွေအပေါ်မှာချင်တယ်ဆိုရင်လည်းမှာလို့ရပါတယ်နော်။အကြီးတောင်းမှာငါလည်းတိုင်ပြီးတော့ပါ။ဒါဆိုချက်တော်ဝင်းကြောင့်ခါရီမှာအိမ်မှာဆိုလို့ပြစိအင်းရောက်လာတာကတော့ဖောက်ပြီးတိုက်ပတ်တော့လူဘူးနဲ့ဆိုတော့အဆင်ပြေနော်။ညီနီးကဖန်စားလိုက်နော်ဆားလိုက်ပါမလားစိတ်ဝင်လာခါဘာပြောလဲစိတ်ချောင်းလက်ဖက်စိတ်မွှားလက်ဖက်စိတ်မွှားစိတ်မွှားစိတ်မွှားအဲ့ဒါဆိုရင်ကျင်းနေတဲ့ဒါအရက်တောက်တာဘီယာတောက်တာပဲဒါအရက်ဆိုင်နေဘီယာဆိုင်နေဘာတွေဆိုစိတ်လက်ဖက်ထောင်းနေစစ်စားနေရတယ်ဟုတ်လေခုနကကျတော့လာပြီးတော့ပါဆိုင်လို့လဲဆိုရင်းနေဒါနေရဖတ်တယ်နေမသိလို့အော်ရေမောင်ငါတို့ဆိုင်ခွင့်တော့မငါတို့ဆိုင်မှာအဲ့လိုမျိုးဒီလက်ဖက်ပါညာတအားရောက်လာလေညလေအမီးရဲ့အဲ့မှာဟွန်းဒီကဘာမှမလုပ်ဘူးဒါလေးထားလိုက်တော့တို့ငါဆိုင်ဆိုင်ခွင့်ဆိုင်အဲ့တော့မဲလေးမဝဲမဲမဒါရီရဲ့ဗလား6500ပါမ6500ပါနော်ဒါလေးက6500ပါရှင်ဒါလေးကစိတ်မွားလက်ဖက်လေးဖြစ်ပါတယ်6500ပါဒီကျက်သွန်ကြော်အဝိုင်းလေးတွေလည်းလိုချင်တစ်ခါလဲတွဲမှာနော်ဒီကတမီးအားမလာကွယ်
အပေးပါ။အော်ပို့ပေးတယ်လေ။အော်ဒီလည်းပို့ပေးတယ်။မလာကွယ်ဒါလေးကတက်တုံကြောအဝိုင်းအဝိုင်းဟာဒါလေး5000ဒါလေးကတောင်းတော့ဒါလေးက5000မှာဒါလေးက3000မှာဖိတ်လက်ပတ်ထောင်းလို့ကျင်နေရတယ်မမပင်ထောက်ထားတဲ့စီဗီကိုသွားပါချင်းကိုပါကိုပါကိုပါဒီကိုအများကြီးမတောင်းနဲ့တော့ရာသီဥတုတွေရမ်းလို့ရနော်ကိုလက်ဖက်မှာတိုင်းနေတယ်မင်းဖိတ်မှုအရလေးလည်းမှာတယ်ဟေးဟုတ်တယ်ကွာလက်ဖက်ပန်တွေကယောက်ျားလေးတွေပုံများတယ်ဒါဆိုအကိုကျင်းတည်တယ်ကိုကျင်းကြီးရဲ့ကိုနည်းဆော့တော့နော်ဟုတ်ကဲ့ပါယူပါရှင့်အဲ့တော့ဒါလေးတွေကတော့ခင်ဗျားတို့အသင့်စားလေးတွေတစ်ခါတော့တစ်ခါတော့စားတဲ့ဟာလေးတွေပေါ့နော်ဒါမျိုးလေးတွေကိုလည်းစောင့်ထားပါလို့ပြောခြင်းနဲ့ဘယ်နေရာတော့တော့ထုတ်တလေပေါ့နော်ပါသွားတဲ့အခါကျတော့အသင့်ကြီးရဲ့အခုဆိုရင်ခင်ဗျားဆိုရင်ခလေးတွေကိုခရီးပို့တယ်အပြင်မှာစားစိတ်တွေအရန်ကြီးတော့ခင်ဗျားရန်ကုန်ကနေတက်တာအကုန်ယူပြီးချက်ကြည့်ရမှာချက်ကြည့်ရนี่พี่ละ breakfast ตะคาซ้ายเนาะ3,000เนี่ย6,000จ้าจ้ะเนี่ยเอาเลย3,000อันเน้น4,000อันเน้นซุ breakfast ตะคาซ้ายโห4,000วินเจ๋งเราจ้ะนี่อ่ะเนเน่ทวิตเตอร์อ่ะแมะดิทวิตเตอร์อ่ะแมะอะแล้วกระเพาะเล้เนี่ยทมิเล้เนี่ยซ่าไล่ไปตัวดาแล้วเว้ยซ่าหนูเลยก้าวเนี่ยตะเล่ตะตาเลยเนาะห่มมาจินเน่ห่มมาเลยอ่ะมาดิชิมาปู่ซูมาลุยပါတယ်ခင်ဗျားတို့ပင်ထောက်ထားတဲ့ CV လေးမှာပေါ့เนาะအခုဒါဆိုရင်ခင်ဗျားတို့ရောက်နေတာဒါ35 50 58ပေါ့เนาะဒါစိုင်းစားလေးရတယ်ဒီမှာဆိုရင်ကိုယ်စိတ်တိုင်းရလက်ဖက်နဲ့ပတ်သက်ပြီးတော့ပေါ့เนาะလုံးဝအရင်လိုပုံစံနေမဟုတ်ပဲねအခုဖြစ်ပုံစံနေねတီထွင်ဆန်းတက်ထားတဲ့အတုတ်တွေကိုလည်းဒီမှာစားလို့ရပါတယ်အဲ့တော့မန္တလေးကိုမြန်ရောက်ခဲ့လို့ရှိရင်လည်းစိုင်းလေးမှာလာစားဖို့ခင်ဗျားတို့ကဖိတ်ပါရယ်မတိကြအောင်ပေါ့เนาะတချို့ကြတော့မတိကြအောင်လက်ဖက်တုပ်ကိုဒီလိုမျိုးစားလို့ရတယ်ဆိုတာလည်းမတိကြအောင်အာထမင်းတို့စားမယ်လေဆိုရင်မြန်မာထမင်းရင်းဆိုင်ကြီးပဲသွားစားကြတာပေါ့เนาะမတိလို့အတိရယ်ဆိုရင်ဒီမှာဆိုရင်ဒီပတ်ထမင်းလေးတွေကိုမျိုးစုံရလို့ဆိုအဲ့လိုမျိုးဟာမိုင်ပါဈေးလဲဟုတ်တယ်အဲ့လိုမျိုးဈေးဟိုဒီလိုမျိုး decoration ကြီးတွေလောက်တာတော့မြန်ဈေးကြီးရလို့လည်းမထင်နဲ့နော်လုံးဝဈေးမကြီးဘူးဒီမှာအရန်ကောင်းတယ်ရှောက်တီးတုပ်ရှောက်တီးတုပ်ရှိတယ်ငဖယ်တုပ်ရှိတယ်နော်နောက်ပြီးတော့ဒီမှာကြက်သားတုပ်ရှိတယ်ငဖယ်ရင်းညိုရှိတယ်ကုံရှိတယ်ငပိချက်ကလေးတွေလည်းရှိတယ်အဲ့လိုမျိုးလေးတွေအဆုံးရှိတယ်ဈေးတော့ရတယ်မြန်မျိုးလေးဟာမြန်တော့ဒီမှာဒါလေးဆိုလေဒီမှာကြည့်မမတို့အခုယွန်းယွန်းအုပ်တအုပ်တောင်မှနော်ဈေးတွေကမနှဲဘူးပြီးနေရတာအခုဒါလေးဆိုလေ4000ဝဲကိုဒီနေ့မာယူရတူတွေဆိုရင်4000အတိနဲ့ရပါမယ်ဒါဆိုရင်တော့ကိုယ့်ရဲ့အိမ်ရဲ့ဧကန်းဆောင်မှာတစ်ခါတည်းထားလို့ရတာပေါ့နော်ဇွန်လေးနှစ်ချောင်းပဲပါတယ်ဒီထဲမှာလက်ဖက်ကလည်းနှစ်မျိုးပါတယ်ပဲကြော်ကလည်းအမျိုးမျိုးပါတယ်ဂျင်းလည်းပါတယ်ပဲကြော်ပဲလေဂျင်းလည်းပါတယ်ဖယုံစီလည်းပါတယ်နော်အဲ့တော့ဒါလေးက4000ခွဲကို4000ခွဲရပါမယ်ပအဝင်ပစ္စည်းတွေရတယ်အများကြီးပဲနော်ပအဝင်ပစ္စည်းတွေရတယ်အများကြီးပဲဒီမှာလာပြီးတော့လေအနီးစားလဲရတယ်နော်အနီးစားလဲရပါတယ်ရှင်ဒီမှာချင်းဒါအနီးကြွရဟုတ်ကဲ့ဒီမှာဒီဇိုင်းလေးလဲလှတယ်ပြည့်လားဒိုင်းလေးလည်းလာပါရဲ့ရှင်ဒါလေးက4000ခဲ့ရပါမယ်ဒီနေ့မှာယူတဲ့သူတွေဆိုရင်တော့ဒီမှာဆိုရင်လက်ဆောင်ပွေးပို့ခြင်းနဲ့ဆိုရင်လည်းဒီမှာအကြီးတောင်းရဲ့ဒီမှာလက်ဆောင်ရေးတဲ့ကတ်ကလေးတွေလည်းပါတယ်နော်စပွန်စပွန်ရချင်းကြီးရချင်းကြီးနဲ့ဒီမှာဒါတော့ပြောတာရချင်းကြီးကဒီနေ့ခြူတာလားဟုတ်လားဒီနေ့ခြူတာပါလေစပက်ရှယ်ဩအဲ့တော့မမတို့လာစားပြီတဲ့လာစားပါရှင်ရော့ငါချင်းစားမယ်ငါချင်းချင်းချင်းငါဘုန်းကြီးတို့ကချင်းတွေအားစားထားတယ်ဒီချင်းသိမ့်ကြိုက်တယ်ဘုန်းကြီးတို့ညမညမပဲချင်းတို့တစ်ခါတစ်ခါစားရတယ်ကျွန်တော်တို့ဇလုံးနဲ့စားရတယ်ချင်းတို့ကတစ်ခါတစ်ခါညမပဲကြောက်ဖို့တော့ကောင်းတယ်ငါလည်းသီလရှင်တစ်ခါဝင်ခီးဒီမတငငချင်းအကုန်လုံးညညကြိုက်တရားမမှတ်ကောင်ချင်းတော့ဘတ်ထိုင်တော့ယူနေရတယ်ဟုတ်ဘူးဘုန်းကြီးนี่เนี่ยอีรอมนั่งอยู่ดีจ้าได้อ่ะเนาะสมมุติน่ะนั่งได้มาพุ่งอยู่ซะพุ่งอยู่ตาเนี่ยไม่ทราบหรอกแต่ว่าได้ซ่าหรอกอืมเนาะไอ้เรามาเราอ่ะด่าพี่เราอ่ะอีมันตะลียောက်ตรงป่ะเนาะมันตะลียောက်ตรงกูเนี่ยยูยะซ่าซ่าดีๆนี่นี่มาซื้อเลยด่าพี่เราเปลี่ยนพี่แล้วพอผิดไปอ่ะซ่าพอไปล่ะสายนี้ก็เลยไล่เปลี่ยนมั้ยเนาะဒီမှာဆိုရင်ကျွန်တော်အောက်မှာလည်းပြည့်လွန်းနဲ့စားလို့ရတယ်။ပေါ်မှာလည်းပြည့်လွန်းနဲ့စားလို့ရတယ်။လာစားပြင်တဲ့သူတွေဆိုလည်းအများအဆင်ပြေတယ်။အများကိုအဆင်ပြေတယ်။အဲ့လိုဒီနေ့ဒီနေ့တို့ကြဒီမှာပုံမှန်မပေါ်တော့ဘူး။လူလူလေးမှာလူစားလို့ရတယ်။
ဟုတ်တယ်လူမျိုးမရွေးဘာသာမရွေးစားလို့ရပါရဲ့ရှင်ငါလက်ဖက်ဆိုရင်လည်းအကြီးတော့ညွှန်းပြမလို့အောင်ကောင်းတာလေဟုတ်တယ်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 မတောင်မတောင်အန်ဒီမတောင်အန်ဒီမတောင်မှာစားတာကြရရဲ့ page မှာလည်းတင်ထားရတယ်ဒီအကြီးတော့ရဲ့ညီတော်ဆိုတဲ့နာမည်လေးဖြစ်တည်တာပုံပေါ့နော်ยี้ยงဆိုတဲ့နာမည်လေးဖြစ်ကြည်လာပါဦးတင်တာ။တဲ့လေးဆိုရင်တဲ့တဲ့လေးဆိုရင်အကြီးလို့ခေါ်တယ်တဲ့အဲ့ဒါမျိုးမတောင်းတဲ့လေးတွေမှာအကြီးလို့ခေါ်တယ်အကြီးတောင်းနေတာနင်းဘလောက်အသက်ဘယ်တဘလောက်နင်းနိုင်ပေါ့ငင်းအကြီးလို့ခေါ်ရတယ်ဟုတ်တယ်အကြီးပုံချက်ချင်းဤတော့အရန်စားကောင်းနေတယ်ဟုတ်တယ်ဟုတ်တယ်ချက်ချင်းဤတော့လည်းကောင်းတယ်ဒီမှာကွာဘာတွေရှိလဲဆိုတော့ဇယန်းချင်းစရာရှိတယ်ချက်ချင်းဤရှိတယ်ဂျင်းရှိတယ်ရှူရှဲနှက်ရှိတယ်ဇယန်းနှက်ရှိတယ် special နှက်ရှိတယ်သူကလက်ဖက်ကိုလည်းသူကလုံးဝသူကသူ့ပြပါတယ်နဲ့သူလုံးလာတာလက်ဖက်ကိုကိုစိတ်ကြရွေးချယ်ပြီးတော့မြီးပြီးတော့မှဟိုဝယ်ယူလို့ရတယ်ပေါ့နော်အဲ့ဒါလေးရတယ်ဒီမှာလာပြီးတော့အမိုက်စားလေးတွေရှိပါတယ်အဲ့တော့ဒီနေ့ကြရတို့ကဒီအကြီးတောင်းရဲ့အဓိကပေါ့နော်ကြရတို့ဒီထုတ်ပုံပေါ့ဟုတ်ကောအစ်စ်ပေါ့ project အစ်စ်ပေါ့အခုဟိုအစ်စ်စားပေါ့လွယ်ကူစားစားတောက်နိုင်တယ်နောက်ပြီးတော့ဈေးတက်တာတယ်ပေါ့နော်တထုပ်ကူမှာ1000ဝန်းကျင်တထုပ်ကူမှာ900ဝန်းကျင်တထုပ်ကူမှာ800ဝန်းကျင်ဆိုတာဒီခေတ်ဒီကောင်မှာအရန်တန်တဲ့ဈေးနှုန်းလေးတွေလည်းဖြစ်တယ်လက်ဖက်တထုပ်နဲ့လည်းချမင်းက2ယောက်3ယောက်လောက်စားလို့ရတယ်ပေါ့နော်အဲဇယန်းနဲ့အရန်ကြိုက်တယ်ဟုတ်ကဲ့ပါဇယန်းနဲ့လေးကြိုက်တယ်ဆိုရင်လည်းအပေးပေးပါဘုန်းကြီးရှိနေတဲ့တူချင်ပါအဲ့ဒီဆက်နော်အဲ့တော့လက်ဖက်ထုတ်ကလေးတွေအနည်းကပြပေးမယ်နော်ခင်ဗျာလက်ဖက်ထုတ်ကလေးတွေအနည်းကပြပေးမယ်ဒီမှာဆိုရင်လည်းဆေးရည်ကြီးတို့ပါလို့နဲ့ပေါ့နော်ဒါကတော့ကြာရှည်မခံဘူးပေါ့ကိုကဒီလိုပဲဒီလိုနော်ညို့တွင်ခကြီးသွားတာတို့ပါလို့ဆိုရင်လည်းဒီလိုဟာမျိုးလေးတွေခရရည်ကြီးအစိမ့်နဲ့လိုချင်တယ်ဆိုလဲနော်နေသွားတဲ့သူတွေဆိုရင်ဒီလိုမျိုးလေးတွေလည်းရှိပါတယ်ခရစ်ဆယ်ဘောဟမ်ခရစ်ဆယ်ဘောလေးဆယ်ဘီအော်ဒါလေးပဲဘာပစ်ကနေထွက်ကြတာတော့အခုဆိုရင်တော့ဒီတဲ့ကြီးတော့အကောင်လုံးကအရာလေးတို့အရန်ပူတော့ပူချောင်ကြအပူချောင်သွားကြရတယ်ပူချောင်သွားကြဆိုတော့နည်းနည်းဒါလေးတွေပါသွားတော့အဆင်ပြေတာပေါ့ဟာစောနေဟိုတော့ဒါမှမဟုတ်ဘူးယူတော့ဘုန်းကြီးတက်တာတော့စင်းစင်းရေဟိုတက်တာလေစင်းစင်းရေသူလည်းအပေါပြပြတာကလက်ဖက်ဆိုပြီးတော့အလုံးကြိုက်ကြတယ်ဆိုလို့စင်းစင်းရေသူလည်းဒီမှာလေးဘယ်ချိန်ထွက်လို့ရလဲမေးနေတယ်တိလားตัวนี้อ่ะโก้ข้องเส้นนี่ตัดนี่อ่ะเนาะพี่ล่ะจริงๆอ่ะจุบอกแล้วเนาะข้องเส้นนี่ตัดนี่แหละลูกสิครับเองมาတော့ตะบีนี่แลขึ้นนี่พี่พ้นแลขึ้นนี่พี่พี่สิวะเนาะเล่าว่าတော့ยี้อ่ะแลยี้แหละยี้อ่ะแลงาดองงาดองยี้ตรงเนี้ยบาพี่ดูดิตัวยอดจ้าเล็กกิษายี้ไม่ได้หรอกมาเมกิโยก็ยี้ได้ยี้ได้ยี้ได้ตัวยี้อ่ะเนยี้แหละอุ๊ยบ่อุ๊ยบ่မမတို့အဲ့ဆိုဓာလေးတွေကိုမာယူခြင်းနဲ့ဆိုရင်ကြရောဒီနေ့ဓာလေးတွေကအဆင်ပြေတယ်အဆင်ပြေတဲ့လက်ဖက်ကလေးတွေဆိုတာပြောခြင်းနဲ့ပေါ့နော်ဒီလိုမျိုးအထုတ်ထုတ်ထုတ်ကလေးတွေနဲ့ဆိုတော့အရန်အဆင်ပြေတယ်ဓာလေးတွေအိမ်မှာစောင့်ထားပါဓာလေးကဒီနေ့10ဒုတ်ကို9500ကိုဒီနေ့ယူမယ်ဆိုရင် 9,800 နဲ့ရမယ်5ဒုတ်ပြည့်ပြီဆိုတာနဲ့ကြိုက်တာနဲ့တွဲယူလို့ရတယ်5ဒုတ်ပြည့်ပြီဆိုတာနဲ့9000နဲ့ရမှာရန်သက်တာတယ်နော်9000နဲ့ရမှာ10မျိုးလုံးကိုမှဒီလို10ဒုတ်လုံးကိုမှ9000နဲ့ရမှာ5တွဲပြည့်ပြီဆိုတာနဲ့နော်ตัวก็เดี๋ยวคุณน่ะပြောလို့ပြဖောက်ပြမယ်เนาะဒီထဲမှာစံညာရည်လည်းပါတယ်ငံပြာရည်လေးတွေလည်းပါတယ်เนาะအဲ့ဒီအတွက်ကြောင့်ဟိုကိုကစံညာသီးနဲ့မှလက်ဖက်ဆိုရင်စံညာသီးညစ်ပြီးมาစားခြင်းလည်းဒီလိုဆိုတော့ဒါလေးကိုယူပါဒါလေးเนาะဒါလေးလိမ္မော်ရောင်လေးကိုယူပါရှင်ဒါလေးကတော့မန်းနန်းလေးမှာစီးပြီးဗာမေးထားလည်းမသိဘူးနော်ဒီမှာမြေပဲเนาะမြေပဲကြော်ပါမယ်လက်ဖက်ချောင်းလက်ဖက်ဘယ်လောက်လဲစိတ်ချောင်းလက်ဖက်က9500လား7500 กูပြောว่าอุย้าเสียเล็กกว่าเดอะอม่าเยมะหมอมะหมอไอ้นี่คลีนเงเรเงเรเงงาบ่ล่ะงาบ่ล่ะงาบ่ล่ะอะงาบ่ล่ะหึล่ะบ่ล่ะงาบ่ล่ะอุย้าเสียเล็กงาเยอม่าแกนบริษัทงาบ่ล่ะอม่าตะคู่ซาดาโลขึ้นมาเนี่ยดูดิงูดางาบ่ล่ะนี่ไม่ติดไม่ติดล่ะตัวนั้นงาเนี่ยงาบ่ล่ะงาบ่ล่ะบ่ล่ะอะล่ะไม่จิไล่อืมโอ้ตูลุบไปเนี่ยตูเตเนี่ยแอดดิเลียดิงาบ่งาบ่บลูมะบ่ไม่มั่นมีแอดดิเลียดิมาโหเงี้ยนี่จี้ๆๆๆแล้วก็อสงกว่าดูยังตื่นแต่มาวะเนาะมาสู้ว่าบาลีมีได้มะมาบาลีนี่มีคอมเมนต์นี่ดิไม่พอรู้เลยกระเป๋าโหเลยโหนี่คอมเมนต์นี่ดิไม่พอรู้ว่ะกระเป๋าโจเจซุอยู่เลยเพจมาเมลรู้ยาบาระเนาะเพจก็อีดองเพจนี่มามาอยู่รู้เลยยาได้อีดองเพจมากูไฉ่ตาดิดิเนี่ยหึดิมาสู้ว่าดาๆๆ
ခုနောက်ကဒါကိုပြောနောက်ကဘူကဒါလေးလားအမဒါလေးရလေစိတ်ထုတ်ပါတယ်9000ကို6500နဲ့ရပါမယ်ရှင်เนาะ9000ကို6500နဲ့ရပါမယ်သူ့ရဲ့အတွင်းမှာဘလို့ထုတ်လဲဆိုတော့ဒီထုတ်ပါဒါပါရှင်သူ့ရဲ့အထဲမှာဒါပါပါမယ်เนาะဒါလေးကအဲချင်းဆက်မောင်နှံဖြစ်ပါတယ်ချင်းဆက်မောင်နှံမှာချင်းဆက်ကိုမှအရသာ2မျိုးနဲ့ပါတာဒါလေးပါเนาะဟိုမှာဒါလေးကြိုက်တယ်ဆိုရင်ဓာတ်ပုံလေးရိုက်ပေးပါပင်ထောက်ထားတဲ့ CV လေးမှာသွားမှာလို့ရပါတယ်เนาะဒါလေးပါရှင်သူကဘူးနဲ့သူကအဲ့ငယ်ပါဝင်တဲ့ပစ္စည်းကအတူတူပဲပက်ကေ့ချင်းပဲ꿰သွားတာနော်သူကဘူးနဲ့သူကအဲ့ငယ်ပါရှင်သူကတော့ဆယ်ဒုတ်ကိုဒီနေ့ဝယ်မယ်ဆို9800နဲ့ရပါမယ်သူကတော့ဘောက်စ်မိုးတွေပါတယ်ပါသွားတဲ့အတွက်ကြောင့်ဆယ်ဒုတ်ကို6500လက်ဖက်ပဲစားပါမယ်ဆိုရင်လက်ဖက်ပဲစားမှာမရေးဆိုတော့အတူတူပဲလက်ဆောင်ပေးပါလို့ပါလို့ဆိုတော့ဒီလိုဘူးနဲ့ရှင်လက်ဆောင်ပေးဦးဆိုတော့တော်တော်လေးပါလေကိုပြောဝင်ဆုံးတဲ့မဟာဆိုင်ကအပေးနေတယ်တဲ့ဘူးတင်ပါလေငါဆိုင်မှာဒါလို့10000လောက်ရှိရင်ကောင်းမယ်နော်ဒီတော့10000လောက်ရှိမိုက်6500ဆိုတာဒါကဗျာတို့ဒီလိုက်မှာမလို့ရအောင်နော်ပုံမှန်စီက9000 9000ဆိုတော့မမသုံးမှုယူမယ်ဆိုတော့1000ပဲအောင်တတ်တာရေးရေးခင်ရဲရဲရေးခင်ရဲရဲလာစားလိုက်ရေးခင်ရဲရဲရဲခင်ရဲရဲအခုမိသေးတယ်နော်လာစားလို့ရတယ်နော်အဲ့တော့မမဒါလေးတွေကအရန်တတ်တာတယ်နော်ယူပါတကယ်ပြောတာပါကိုပြူရေးတဲ့ဇလန်းတွဲလေးတွေကြည့်ချင်တယ်တဲ့ကြိုက်ပါပါအာကြိုက်ပါတယ်ໃຊ່ပါတယ်တဲ့ဒါກະດາກະງເງິນຈင်းຫາລີမတက်ອຕຸນີດາပြောແດ່ຊິລົ້ນລົ້ນອະມະເລດີລູမျိုးດີຕູວ່າລາດາບໍ່ຮູ້ດີລູမျိုးດີຖ່າຍນາບໍ່ຮູ້ກວ່າຊິລົ້ນລົ້ນຕູລາປີ້ວ່າດີມາກະຍາຍແຟນນີ້ໂອ້ວ່າຈະກະຍາລູຕັງເງິນຈင်းນີ້ຫຍັງໂຄຊິດແຟນນີ້ຫະອໍໄສລະພັດທ້ອງຫາແດ່ນະທົ່ວຢູ່ແມ່ແດ່ເຮົາແກ່ບາມາຕີສິຍາຍຈະມາແດ່ກະຍາໂອ້ລີປິ່ນທောက်ດາແດ່ page ດີມາລໍມາໄປເນາະກະຍາລູຕັງເງິນຈင်းນີ້ຫຍັງໂຄຊິດແຟນນີ້ຫະຕ້ວຍແດ່တော်တော်များများဖြူဝင်ဆုံးတဲ့မိကဗျာဖြူဝင်ဆုံးတဲ့မိကဗျာဆိုတာအဲ့လိုမျိုးကြိုးရဲ့နေတယ်ကြရောနှစ်ယောက်ပြုတ်ဆောင်တာလေးတွေချစ်ကြတယ်အကြိုက်ကြတယ်အားပေးကြတယ်အခုလည်းဒီ live လို့လာ join ပေးတဲ့တယောက်ချင်းစီတောင်လည်းကျေးဇူးတင်နေเนาะကျေးဇူးတင်နေဒါကြရောတငယ်ချင်းယောက်ကအခုလက်ဆောင်စပေးမယ်လက်ဆောင်စပေးမယ်အဲ့တော့ဒါလေးတစ်ချောင်းစပေးမယ်ကိုပြုတ်ဝင်ဆုံးမန္တလေးရောက်နေရလားတဲ့ကဲအဲ့တော့ဒီနေ့ဒါလေးလည်းမဲဖောက်ပေးမယ်ကွဲတော်အုပ်ဘူးလေးလည်းမဲဖောက်ပေးမယ်ကဲဒီနေ့ဟိုဘောက်စ်ချင်းလေးတစ်ချင်းလေးမဲဖောက်ပေးမယ်အဲ့တော့ like and share လုပ်ပြီးပြီလား like and share လုပ်ထားရဲဆိုမဲတစ်ဖက်ဖောက်ပေးမယ်ဘွားတော့အုပ်ဘူးလေးပြပါလားကဲအဲ့တော့အာကဲအေးတောင်းကလည်းဟုတ်ကဲ့တဲ့လက်ဆောင်ယူတဲ့အေးတောင်းကလက်ဆောင်ယူတဲ့ညီကပေးလိုက်လေအေးတောင်းနင်းလည်းအကြီးကြီးပါဘာမှမဆိုစီးပြတယ်လက်ဆောင်ပေးလို့နော်ရေကုန်မှာမဟုတ်လေပြန်မွားရင်ပြောတာလေဟုတ်ရေပြန်တဲ့ခါကျရင်ဟိုမှာလက်ဆောင်ပေးရင်အဆင်ပြေရဲ့လေဒါလေးတွေပြီးဒါလေးတွေဒါလေးတွေရဲ့နောက်ပြီးတော့ဟိုဟိုယုံဘူးလေးနဲ့ဟာရဲ့အအလေးတွေပြီးနော်အေးတော့တော့အေးတော့ဘာသူမှတော့ဆောင်ပေးမယ်မထင်ပါဘူးဟုတ်ကဲ့သူကနင်တော့ပဲမပေးရတယ်သူပေးရမယ်ဆိုတော့ပေးရမှာပေါ့ဟဲ့ဟမ်ဟုတ်လားဘာနဲ့ကြောက်လို့ပါဘူးသူကအယူပဲရှိတယ်ဟုတ်လားအဲ့တော့ဝါလာလေအဲ့တယ်လို့စကားလေးတွေကြည့်ကြည့်သေးတယ်တဲ့မန္တလေးမှာဆိုတဲ့ဟုတ်တယ်မန္တလေးမှာရေးရေးရေးကဲမဲဖောက်ပဲကျွန်တော်လည်းရိုက်ချင်ပါသေးတယ်အဲ့ဒါလိုကားလေးဟာကဲမဲဖောက်ပေးလိုက်တော့အကြီးတောင်းကမေကွန်တစ်ခုပေးမယ်နော်အကြီးတောင်းကနှစ်ပေါင်ဘလောက်ရှိပြီလဲကြီးတောင်းရဲ့သက်တမ်းလေးကိုပြောပေးအကြီးတောင်းရဲ့သက်တမ်းကိုပြောပေးဒါလေးအရင်ဖောက်ပေးမယ်ဒီပွဲတော်အုပ်လေးကိုအရင်ဆုံးမဲဖောက်ပေးမယ် like and share လုပ်ထားရမယ် share ပေါ်ရမယ်အကြီးတောင်းရဲ့သက်တမ်းလေးကိုပြောပေးပါရှင်သက်တမ်းဘလောက်ရှိပြီလဲဆိုတာလေးပြောပေးပါကဲဒါလေးကိုမဲဖောက်ပေးมาဖြစ်ပါတယ်ဟင်အဲ့တန်လေးနဲ့တူတော့เนาะဒါလေးမဲဖောက်ပေးပါမယ်စမှန်လို့ရပါပြီစမှန်လို့ရပါပြီဟာတရားငါနည်းနည်းလေးလိုသေးတယ်လိုသေးပါတယ်ရှင်နည်းနည်းလေးလိုသေးပါတယ်ရှင်အဲ့ဒါလေးကဗျာနေ့လေရတင်နာတဲ့ပုံမဲကြည့်လို့စာမဖတ်ကြလို့စာမဖတ်ရင်မကြိုက်ဘူးเนาะစာဖတ်စေခြင်းလို့အဲ့ဒီစာကိုတင်ပေးထားတာเนาะဟမ်ဘယ်ကနေကူထွက်ပြီးပို့ဆိုပေးကြတာအဲဒီမှာဒီမှာမှန်နေပြီเนาะဒီမှာမှန်မဟုတ်ဘူးလေမှန်တယ်မှန်တယ်ဘောတဲ့အာတော့ဟုတ်ဘူး300ပြည့်အမမှန်သေးဘူးမမှန်သေးဘူးခု150ကနီးစက်တယ်လေနည်းနည်းပဲလူပါရောနှစ်ပေါင်းတော့နှစ်ပေါင်းတော့အမတို့စဉ်းစားကြည့်ရင်စင်စားကြည့်စမ
ဒီလောက်နှစ်ကိုဒီနာမည်တခုကို160 160ရယ်နည်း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 ပဲလို့160တော်တော်နီးစပ်နေပြီမမတို့အရန်ချီချူဖို့ကောင်းတယ်နော်ဟာရှဲမကောမစိတ်မကောင်းရှဲမပေါ်မရှဲပေါ်မရမှာမဟုတ်ပါဘူးဒါလီကိုကိုကတနည်းပုံရှဲရပေါ်မမစင်းနေပုံအမှန်ဝါနော်မှန်ပါပါဘီအီစန်ဒီ MDY ယေMDY လေးကမှန်သွားပါပြီရှင်ဒါလေးမဲပေါက်ပါလေ190 190 ကျော်ပြီ190 ဆိုတာနည်းတဲ့နှစ်မဟုတ်ဘူးเนาะခင်ဗျားတို့အဖိုးဖွားဘီဘင်းတက်တန်းနေတောင်ရောက်နေပြီအဲ့ဒီနှစ်ပေါင်းများစွာကိုလုံးဝနာမည်ကိုမကျဘဲနဲ့ထိန်းထားနိုင်ပြီးတော့ရောင်းအောင်နာမည်ဩနာမည်ကြံခဲ့ပြီးတော့ရောင်းအောင်မရှိရင်ဒီ trend ထဲမှာမရှိတော့ဘူးဆိုတော့လည်းဒီပစ္စည်းတစ်ခုကအသက်မဝင်ဘူးပေါ့နော်ဒါအရန်ချီချူဖို့ကောင်းတယ်အရန်အတူယူဖို့ကောင်းတယ်ကိုကိုတိုင်းလည်းအဲ့လိုမျိုးလုပ်ငန်းတစ်ခုကိုအဲ့လိုမျိုးဖြစ်ချင်တာပေါ့နော်ကိုရင်းမလုပ်တော့ရင်ကိုရင်းမရှိတော့တော့ကိုယ့်ရဲ့မျိုးဆက်တွေအထီးကိုအဲ့လိုနာမည်ကြီးကပါပါတဲ့လုပ်ငန်းမျိုးအရန်သဘောကျတယ်အဲ့တော့မမကကြည်တောင်ရဲ့ page တွေမှာလာပြီးတော့ပွဲတော်အုံလေးကိုလာထုတ်ပေးပါပွဲတော်အုံလေးကထုတ်ပေးပါနော်ဘသူဤမမဤစံဒီမန္တလေးဤစံဒီမန္တလေးဆောင်းသွားပါပြီနော်ကဲနောက်တစ်ခုနေမင်းကျင်လာမေးမတောင်းကိုဘယ်အရွယ်မှာအကြီးဆုံးဆက်သွားတယ်ကဲအဲ့တော့ဒါလေးဖောက်မယ်အခုမဲဖောက်ခဲ့သူကိုဒါလေးပေးမှာနော်ခုနကပွဲတော်အုပ်ပေးပါတယ်အခုဒါလေးဖောက်ပါမယ်မမမေးလိုက်ပါလေအကြီးတောင်းကငယ်တော့မတောင်းကနေစာမတောင်းကိုဘယ်အရွယ်မှာအကြီးတောင်းကစတော့မတောင်းအသက်ဘယ်လောက်မှာသူ့ကိုလာပြီးလူကြီးကအကြီးတောင်းလို့ခေါ်တာကဲသူ့ကပါသေးတယ်ပြောသူ့ကငါပြောသေးတယ်ပြောသေးတယ်ပြောလိုက်အကြီးတောင်းဖြစ်ပေါ်လာတဲ့အကြောင်းရင်းလေးပေါ့နော်အသက်ဘယ်လောက်မှာစတယ်ခေါ်တယ်သူ့ကိုရေကဲဖြေလို့ရပါပြီဖြေလို့ရပါပြီအသက်ဘယ်လောက်မှာစတယ်ပြီးတော့မတောင်းကိုအကြီးတောင်းလို့ခေါ်တာလေလို့ကိုပြောနေမိပြန်နောက်လုံးချစ်တယ်ဓမ္မတာလီကိုကိုကျေးဇူးများတင်ပါတယ်အခုမဲပေါက်တဲ့သူကဒါလေးရမယ်နော်အခုမဲပေါက်တဲ့သူကဒါလေးရပါမယ်ရှင်မိမာတို့အရွယ်ပါလေမနေဆေးရမပေါ့ဆေးရမပေါ့အမတို့ရဲ့ဒီမှာအလကားတူကြ14နှစ်14နှစ်ကတော့ရွယ်သူအမတို့ဆယ်တော့ဆိုထမင်းဆယ်နှစ်စာတတ်တာတယ်နော်ထမင်းဆယ်နှစ်စာတတ်တာတယ်နော်မှန်ပါပြီဘူးလဲနာမည်ခရုံးဖတ်လေခရုံးChrome Audi. Chrome Audi လေးမှောင်ပါပါရှင်မမ Chrome Audi လေးကဒါလေးမဲပေါက်ပါတယ်အကြီးတောင်းရဲ့ဆယ်ထုပ်ွယ်လေးနော်ဆယ်ထုပ်ပါတဲ့ဟာလေးတစ်ထပ်ပါအသက်40မှာအကြီးလို့စခေါ်တာပါရှင်အသက်40မှာပါနော်အဲဒီအကြီးတောင်းရဲ့နာမည်လေးဖြစ်တည်တာဘုံကဒီအကြီးတောင်းလက်ဖက်ကိုအဲစပြီးတော့ထုတ်လုပ်တဲ့သူက20နဲ့တော့လေအကြီးလို့ကောက်မလားနော်ဒါအကြီးတောင်းနာမည်လေးဖြစ်ပေါ်လာအောင်လို့ရှင်းပြလိုက်ပါအောင်ရှင်းပြလိုက်ပါအခုရှင်းတာကြည့်ပါလေမဟုတ်လေတိတိကျကျလေးလေးမကြီးရသူတို့လေဘာလဲမကြီးရဘာလဲမကြီးမတောင်းတော့လို့မတောင်းဘာလဲမကြီးရမတောင်းอ่ะဒါမှတော့ဥစားခဲ့ရပြီဒါသူအသက်40မှာအဲ့ခက်ကအသက်40ဆိုရင်အကြီးလို့စခေါ်ကြရတယ်ဆိုလို့မျိုးသမီးတွေပေါ့လေအဲ့တော့အကြီးတောင်းဆိုတော့သူတို့ကဖြစ်လာအာဒါဒါဘယင်းတွေကိုဘယင်းတွေမင်းတွေကိုဆက်တာပေါ့နော်ဒါမတောင်းကဒီအကြော်တွေကိုကြော်တယ်လက်ဖက်တွေကိုလှုပ်ပြီးတော့မှဆက်တာဆိုင်းဆိုင်းနေမှာဒါလေးကိုထုတ်ရောင်းနေမှာရောင်းကအရန်ရောင်းကရောင်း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 နေမှာတကယ်တော့မတောင်းကနေပြီးတော့အยีတောင်းအยีတောင်းဆိုပြီးတော့အဲ့ဒီနာမည်လေးကတွင်သွားတာပါရှင်เนาะအဲ့ဒါအยีတောင်းဆိုတဲ့နာမည်လေးဖြစ်ပေါ်လာပုံမှာတကယ်တော့ပိုင်ရှင်ဒီအยีတောင်းကိုတီထွင်တဲ့ပိုင်ရှင်ကမတောင်းမှာသူနာမည်ကအยีရွယ်ရောက်သွားလို့အยีတောင်းအသက်40ဆိုရင်အยีအတော်တော်အยีဆိုတော့တော်တော်အยีတောင်းဟုတ်လားเนาะဟုတ်တယ်လေငါတို့ရဲ့နုပြုံမှုကအยีလို့လည်းခေါ်နေကြတော့ခေါ်လည်းခေါ်နေကြတော့ကဲเนี่ยสลองชิดแต่ติ๊ดติมาเลย like and share เล่นลงทาไปเกลียวนาวซ้องจ่าย3ปูด้วยตะบอกกูแม่ผอกไปมั้ยเนาะ3ปูด้วยตะบอกก็มะม่าเมเมอูแชร์อ่ะไม่ปองเนาะไม่ไหวเลยไงกูมาแม่นี่ตัดตาคอมเมนต์ลงว่าไม่ตัดกูเสร็จชั้นตาเลยเกลียวกูเกลียวก็ไปเปียวมามะม่าก็ไม่เปียวเนี่ยมะม่าไม่เปียวแล้วเมงูตะคูล่ะเปลี่ยนได้ล่ะเออนาวซ้องมาปอกเลยอ้ายအာငါမတွေ့ဝိုင်းနေဘူးအဲနောက်ဆုံးပါခင်ဗျားတို့ကအခု comment မတက်တဲ့အခါကျတော့လေခင်ဗျားတို့ကြီးလည်းလိတ်ပြောနေတာမမတို့ဟာကိုဖတ်ပေးလို့မရအောင်အဲ့မို့လို့ဟိုသိကျင်တာလေးတွေမြန်ရှိရင် page မှာသွားမေးပါလို့ page မှာကျတော့ချက်ချင်းဖြည့်ပေးလို့ရတယ်ဒီမှာခင်ဗျားတို့
ูมาตัดลูกกูมาผีไปด่าเนาะชั่วจ้าเราไม่ผีไปอูมาเปียวไปอูนำแม่มาขอไปอูทีมาโซโลคอมเมนต์ลงว่ามาตัดป่าวสิไอ้นี่ตัวจ้าก็เดี๋ยวเราไม่ผีไปด่าบ่าเนาะเราก็เดี๋ยวดีนี่ยีดางอ่ะตะเกร่อโหไลฟ์จองลงเสียไม่รู้เลยแบรนด์ตะคู่ขึ้นไปได้โดยประมาณเลยก็เดี๋ยวเราด่านี้ดิอ่ะเวซ่าได้ดูดิดีตะตะตาเนี่ยซ่านายเอาแล้วพี่รอลွယ်ลิ้นตะคู่บ่เนาะตะชั่วจ้าเราอดีไม่ทั่วชินจ้าอูเมบูเรตั้วไม่เวชินจ้าอูไอ้เดียก็นี่แหละมาซ่าชินจ้าได้ดูดิอะตั่วแล้วจ้ามันดลิ้นမျိုးมาส่วนเองแล้วဒီအကြီးတောင်ပေးရှဲမှာဝင်ကြည့်လို့ရပါတယ်မအီးအကြီးတောင်ပေးရှဲမှာဝင်ကြည့်ပြီးတော့ဒီလက်ဖက်နဲ့ပတ်သက်တဲ့အဲမီနူးတွေအကုန်လုံးလေ့လာပြီးတော့မှာစားခြင်းတယ်ဆိုလဲမှာစားလို့ရတယ်စိုက်မာလာစားခြင်းတယ်ဆိုလဲလုံးဝမပူပါဘူးအေးအေးလူလူနဲ့အကုန်ကန်းနဲ့စားလို့ရတယ်နော်ခုကကိုလက်ဖက်လေးတွေအိမ်မှာစားခြင်းတယ်ဆိုရင်လဲဟိုဝယ်ထားလို့ရတယ်ပေါ့နော်နောက်ပြီးလိုက်မှာဝင်ဈေးတက်တာနော်ကျော်လို့နှာခေါင်းဒီတစ်ခါရအောင်ဖြေလိုက်နောက်သုံးသိန်းခွင့်ရှိတယ်ရအောင်ဖြေလိုက်ကိုကောင်းဟင်းကိုကောင်းဟင်းမင်းအောင်ဖြေလိုက်နောက်တစ်ခုကြည့်သေးတယ်နောက်တစ်ခုကအကြီးပေးမှာပီတိချိုးတဲ့နှောင်းပြလိုက်ကိုကွေးဖြိုးတဲ့ပြူးလွင်ဆိုင်ကိုတဲ့လွမ်းတယ်တဲ့မစားရတာကြာလို့တဲ့ကျွန်တော်လည်းမစားရကြာပြီတော်တော်လွမ်းမှာကျွန်တော်စားရင်ကျွန်တော်လွမ်းအေးစီးပါဗျာနောက်ဆုံးတော့ကရုံးလေးတဲ့ချစ်တဲ့သားလေးတဲ့ဦးစားဝင်အောင်အနောင်မင်းတို့အားမေးချင်တယ်မေးနေရင်မေးနောက်ဆုံးမင်းကလေနောက်ဆုံးမင်းကဒါလေးပေးလိုက်မယ်နော်အမအမဒါလေးပေးလိုက်မယ်နော်ပေးလိုက်မယ်ကဲ okay. နောက်ဆုံးမေကို90ဘယ်နှစ်ဆက်တိုင်အောင်လက်ဆင့်ကန်းခဲ့တာနောက်ဆုံးမေကိုတော်တော်လေးနော်12000နံမဲဖောက်ပေးมาဖြစ်ပါတယ်12000နံမဲဖောက်ပေးมาဖြစ်ပါတယ်အကြီးတောင်းရဲ့မျိုးဆက်ဘယ်နှစ်ဆက်မြောက်လက်ဆင့်ကန်းခဲ့တာလေကဲဖြေလို့ရပါပြီကိုမလေးနေမတက်တာတော့စိတ်မကောင်းပါဘူးမမတို့ရဲ့တော်တော်လေးပါနော်အမကဆရာမပါမောင်လေးနဲ့ညီမလေးတဲ့ဩဟုတ်ကဲ့ပါမောင်လေးနဲ့ညီမလေးရတယ်ဆရာပါမဟုတ်လားကဲဘိုးရွာနေပြီမိုးတွေကလည်းမဆဲတဲ့ရွာနေတယ်ရေးချက်ဟောတော့တော့နည်းနည်းလို့ရတယ်နည်းနည်းလို့ရတယ်နည်းနည်းလို့ရတယ်အမတို့ဒါတလားစာအောင်စားလို့ရတယ်နော်လက်ဖက်ကနှစ်ခုတောင်ပါလားနော်နည်းနည်းလို့တစ်ဝက်လောက်လုံးနေ AC စားလို့ရတယ်နော် AC တလားစာအောင်စားလို့ရတယ်တော့တော့ဟုတ်ဘူးလိုသေးတယ်လိုသေးတယ်အမတို့စာဖက်လိုသေးတယ်အမလေး90အားအတော်နည်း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 ပို့ပါအဲစာမဖက်လို့ဖြစ်တာစာကိုဖက်စေခြင်းလို့တင်ပေးထားတာနည်းနည်းပို့ရတယ်90ကမူ30မဟုတ်ဘူးနင်းနေတယ်လို့ဖက်စေခြင်းလို့တင်ပေးထားတာမဖက်ကြဘူးကွာမနင်းထဲလဲရိုက်ခံရမယ်မဖေဖော်ရီကူလဲရိုက်ခံရမယ်ဘုဖန်အစ်စ်တွေဖြစ်ပြီးတော့တင်နာတဲ့စာကိုမဖက်ဘူးနော်ဆယ်စုစုလည်းဝင်ပြပါလေစုစုလာဇီးပြန်လာမဟိုဟာတွေလုံးမယ်ဟိကိုပြောတယ်အမြဲတက်ကြွ50တော့မဟုတ်ဟာတော့ညာ90အဲ့ဒါနည်းနည်းလေးညာနေတာ90ဆိုတာနည်းနည်းလေးကိုမဟုတ်သေးစာဖတ်မမတလီကိုကိုလည်းစာမဖတ်ဘူးနော်ဒါကိုယ့်ရဲ့ဖန်အစ်စ်တွေဖြစ်ပြီးဒီစာတင်လာတာဘာလို့တင်လာလဲဆိုတာကိုသိမင်းကနေမင်းမမလို့အဲ့ဒီစာကိုတင်လာတာ50ဟဲ့လား50မဟုတ်ဘူးနည်းနည်းလေးလို့နေတယ်လို့မှန်ပါပြီအေးဟောဒါလေခင်နန်းစုလားခင်နန်းစုကင်နန်းစုမောင်းသွားပါတယ်ရှင်ကြည်ပြကြည်ပြလေးကလည်းနောက်ကျသွားတယ်ခင်နန်းစုအခုမှတော့စာဖတ်ပြီးတက်လာတာလေအဲ့ဒါဂျိတ်နေတယ်အခု60တက်လာပြီဆိုတာအဲ့ဒါစာဖတ်ပြီးတက်လာတာ60နော်ဒါပြတော့အခု generation ကမျိုးဆက်60ပေါ့နော်60မြောက်မှာဒါလုံးဝnew design နေနဲ့ new model တွေနဲ့လုံးဝเนาะ packaging တွေကိုအမိုက်စား update ဖြစ်အောင်တီထွင်ပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ်အဲ့တော့အကြီးတောင်းရဲ့မျိုးဆက်ကဒါ60မြောက်ဖြစ်ပါတယ်နှစ်ပေါင်းက150ရှိပါပြီเนาะအဲ့ဒါလေးလို့လည်းမှတ်ထားပေးပါဘဟုတုတ္တအနေနဲ့ပေါ့เนาะကိုယ်ကညာနိုင်ငံသွားလို့ကိုရိုနိုင်ငံအကြီးတောင်းလက်ဖက်ကပါဆိုပြောလို့ရတယ်လေဒါပြောလို့ရတဲ့အနေထားတွေဝင်သွားပြီအကြီးတောင်းဆိုတာเนาะအဲ့တော့ဒီနေ့မာယူခြင်းတဲ့သူတွေကပြရတော့ပင်ထောက်ထားတဲ့ page လေးတွေမှာသွားပြီးတော့မှာပေးရပါမယ်เนาะအကြီးတောင်း page လေးကိုလည်း like and follow လေးတွေလုပ်ထားပေးရမယ်အဲ့ဒီ page မှာဆိုရင်ပြရတော့ promotion item လေးတွေလည်းတင်ပေးမယ်ဒါဘာလေးတွေအစ်စ်ထွက်တယ်ဆိုတာကိုလည်းတင်ပေးတဲ့ခါကျတော့မမတို့လွယ်လွယ်ကူကူကြည့်လို့လည်းရတယ်မာယူစားသုံးလို့လည်းရတယ်စိုင်းမာလာစားခြင်းတဲ့ဆိုတော့ပြရတော့35 87 မှာပါကပ်ပကင်လည်းအဆင်ပြေတယ်เนาะကပ်ပကင်လည်းအဆင်ပြေတယ်စားရတာလည်းအဆင်ပြေတယ်စိုင်းလေးကိုတပတ်နဲ့ပြမယ်เนาะစိုင်းလေးကိုပြဆိုင်လေးတစ်ပတ်လက်ပြပါမယ်ရှင်။ဒီဟိုလေးပြပါ။မမခင်ခင်နန်းစုဟိုလေးစေဝါလေးလာခဲ့ပြီနော်။ဒီမှာကြပြတော့ဒါဆိုရင်ဒါကြပြတော့အကြီးတောင်းဆိုင်လေးဖြစ်ပါတယ်နော်။အကြီးတောင်းဆိုင်မှာလာပြီးစားခြင်းတဲ့သူတွေဆိုတော့ဒါကြပြတော့အခု like လေးတွင်ပြီးတော့နည်းနည်းလေးပေါ့နော်။ဒါ
35လမ်းမပေါ်မှာဖြစ်ပါတယ်35လမ်းမပေါ်ကနေ emoji လေးပါထက်မှန်ပင်တက်တယ်တဲ့เนาะဒီမှာဆိုရင်လက်ဖက်ကိုဒီမှာเนาะလက်ဖက်ကိုမျိုးဒီလိုမျိုးလေးတွေလုံးဝဒါဆောင်ပြောင်းမှုလက်ဖက်ပြောင်းမှုကရှမ်းပြောင်းမဲ့သုံးထားတာပါရှင်ပြောင်းမှုလက်ဖက်ဖြစ်တယ်သူကဒီလိုမျိုးလက်ဖက်တုတ်တပွဲမှာလို့ရှင်ဘေးမှာအဲ့လိုအယံဟင်းနေရအများကြီးပါတာနော်အဲ့လိုအရန်ဟင်းနေအများကြီးပါတာဖြစ်တဲ့အတွက်ကြောင့်တပွဲမာတာနဲ့စားလို့အရန်အဆင်ပြေတယ်အဲဒီနေ့မှာဆိုရင်ခင်ဗျားတို့ဒါဆိုရင်ဒါဇယံမောင်နှံဒါလက်ဖက် box လေးတွေပေါ့နော်လုံးဝဒီလို box လေးတွေဖြစ်ပါတယ်ဒါလေးတွေကတော့ box လေးတွေဒါလေးတွေကြိုက်တယ်ဆိုရင်လည်းဒါဒီမှာကတ်ထားတဲ့ဈေးမဟုတ်နော်ခင်ဗျားတို့ live မှာ live promotion ပေးထားပါတယ်ရှင်နော် live promotion ပေးထားပါတယ်ဒီမှာဆိုရင်ဒါ3မျိုးဆက်ပေါ့နော်ဒီတန်းမှာအညွန့်ပါမယ်နောက်ပြီးတော့ချင်းဆက်2မျိုးပါမယ်နော်အကျော်ပါမယ်အရန်ကောင်းနဲ့ pinky john pinky john တက်လာပြီအဲ့တော့ဒါလေးတွေကလက်ဆောင်ပေးလို့ပေါ့နော်သူများနိုင်ငံကိုယ်နိုင်ငံကနေလက်ဆောင်ပေးမယ်ဆိုရင်အရန်အဆင်ပြေတယ်ကုန်ကြစိတ်လည်းတက်တာအခုချိန်မှာကုန်ကြစိတ်လေးလေးနည်းနည်းကြည်ရတယ်နောက်ပြီးတော့ကိုပေးလိုက်တဲ့ဟာလေးတွေကသူတို့တို့ကစားကောင်းတောက်ကောင်းနဲ့ green တွေးတဲ့ဟာလေးတွေဆိုလဲအဆင်ပြေတယ်မြမလက်ဖက်ကတော့ foreigner တွေလည်းကြိုက်တယ်ပေါ့နော် foreigner တွေလည်းကြိုက်တယ်ဒါဆိုရင်ကြ ያ တို့ခုနဒါဆယ်တုတ်ကိုဘူးလေးတွေပေါ့နော်ဘူးလေးတွေက packaging လေးတွေကိုအဲ့လိုဘူးလေးတွေနဲ့လည်းလောက်ထားတာရှိရဲ့အိတ်နဲ့လည်းရှိတယ်တချို့ကြတော့လည်းအိတ်နဲ့ကြိုက်တယ်တချို့ကြတော့လည်းဘူးနဲ့ကြိုက်တယ်နော်ကိုကဒီမန္တလေးမြို့ရင်းတို့ပါလို့ဆိုရင်တော့ဘူးလေးတွေနဲ့လက်ဆောင်ပေးရတာတွေကတော့အဆင်ပြေတာပေါ့နော်ဒါလေးတွေကတော့အသင့်စားလေးတွေဖြစ်တယ်သူကခရမ်းညင်ကြီးတွေပါတယ်အကုန်ပါပြီးသားเนาะဒီမှာဆိုရင်လည်းဒီမှာချစ်စရာကောင်းတဲ့ packaging နေနဲ့အကုန်လောက်ထားတာပါဒီလိုလက်ဖက်အလွတ်တွေပဲလိုချင်တယ်ဆိုရင်လည်းအလွတ်တွေလည်းရှိတယ်နော်နောက်ပြီးတော့ကျက်တွန် view အဝိုင်းကျော်ကျက်တွန်ဒီအဝိုင်းကျော်အဲ့လိုအဝိုင်းကျော်လေးတွေလည်းရှိပါတယ်ရှင်ခင်ဗျာဆိုရင်ဒီအဝိုင်းကျော်ဆိုအရန်ကြိုက်တယ်ခင်ဗျာအဝိုင်းကျော်အရန်ကြိုက်တယ်အရန်ကြိုက်တယ်တဲ့ကျေးဇူးတင်ပါတယ်အရန်ကြိုက်တယ်ဆိုရင်အားပေးပါဒီနေ့ဝယ်တဲ့သူတွေဆိုရင်ခင်ဗျားတို့က live မှာ promotion လေးတွေပေးထားတယ်နောက်ပြီးတော့ဒီမှာဘာကြအဝိုင်းကျော်ဟုတ်တယ်ဒီမှာထိုင်စားလို့လည်းအရန်ကောင်းတယ်ဒီလိုအဝိုင်းကျော်လေးလေးယူပါလို့ခင်ဗျားပြောခြင်းနဲ့เนาะဒါလေးက9000ကိုယ့်အိမ်မှာကိုယ့်ကိုကျော်ဖို့ဆိုတာမဖြစ်နိုင်ဘူးဗျာဒီဥဒုအရန်ပူနေတဲ့အချိန်เนาะဒါလေးဆိုရင်အကြီးလေးဆိုရင်13000เนาะဒါလေးက13000ဒါလေးက9000ပါရှင်အဝိုင်းကြော်လေးတွေကိုလည်းအပိုလေးတွေယူသေးခြင်း ਨੇ မကြီးလက်ဖက်ကလေးသိစားခြင်းစရာလေးဒီမှာကြည့်စမ်းနော်ဝင်းနေလို့ဒီမှာဆိုရင်လက်ဖက်ကိုဒါအမီးကျွေးတဲ့အုပ်ပေါ့အမီးကျွေးတဲ့အုပ်အမီးစိတ်ကြိုက်တာစားလို့လည်းရတယ်နော်အမီးစိတ်ကြိုက်စားလို့ရတယ်ဒါလေးတွေကတော့ဒါကြပါဒီ3မျိုးထဲမှာဘယ်ဟာကြိုက်လဲဆိုရင်ခြင်ဆက်လည်းကြိုက်တယ်ဒါလေးတွေဆိုရင်လေဆယ်ဒုတ်လုံးကိုမှ9800ပဲကြာမှာဆယ်ဒုတ်လုံးကိုမှ9800ပဲကြာမှာပါရှင်ဒါဆယ်ဒုတ်လုံးကိုမှဒီနေ့ယူမယ်ဆိုရင်9800ပဲကြာမှာ9800ပဲကြာမှာနောက်ပြီးတော့ဒါလေးကလည်းဆယ်ဒုတ်လုံးကိုမှ9800ပဲကြာမှာတထုပ်ကိုမှ900ကျော်ပဲကြာပါတယ်เนาะစီလဲပါပြီးသားလက်ဖက်လဲပါပြီးသားအကျော်လဲပါပြီးသားအခုကလက်ဖက်တစ်ခါကတုတ်စားနေအောင်စီဘိုးကပဲမနေဘူးเนาะအဲ့တော့ဒီထဲမှာစီကောလက်ဖက်ကောအကျော်အကုန်ပါပြီးသားတနက်စာအောင်ထမင်းတနက်စာအောင်နှစ်ယောက်လောက်စားလို့ရတာတော့ခုနကတထုပ်ကောမှာ900ပဲကြာမှာတထုပ်ကောမှာ900ကျော်ပဲကြာမှာဒါဆိုတထုပ်ကောမှာ900ကျော်ပဲကြာမှာเนาะလူနှစ်ယောက်ကောင်းကောင်းစားလို့ရမယ်ကိုယ့်အိမ်မှာစက်သွန်လေးတွေခေါ်ဘီလေးတွေထပ်ထည့်လိုက်လို့ရှိရင်လူ3ယောက်လောက်စားလို့ရမယ်ကွာတထုပ်ကောမှာ950ပဲကြာမှာ950เนี่ยทมิ้นตะแนบี้เนาะกูไอ้มาสั่นเลยก็เตยมาบ่เนาะดาเลซอยจะทุบกูมา900จ่อเป็นจ้ามาตูก็တော့ละผัดตาเลยเนเน่ปู่ย้าเลยบ่เนาะอะแล้วดาเลดิอยู่กินเลยซอยแล้วปินทอดได้ CB เลดิมาหมาอยู่อาเป้ลุยาได้นาพี่ก็ดาใส่หม่อเนาะใส่หม่อละผัดคลีดิชื่อเมใส่หม่อละผัดคลีดิโซเลยกูตะชุบคลีดิจ้าတော့ယောက်จ้าเลดิจ้าတော့ใส่หม่อเนี่ยยอราดาเลยไจ่ตาบ่เนาะดาเลย8500ဒီနေ့ယူတဲ့သူတွေက live မှာယူမှာ live promotion နဲ့ရမှာเนาะနောက်နေ့ဆိုရင်တော့ပြတော့ live promotion နဲ့မပေးပါဘူးနောက်ပြီးတော့ picnic ထွက်တဲ့သူတွေဆိုရင်အသင့်စားเนาะအသင့်စားသူကဘူးတွေပကံနေမလို့ဒီဘူးထဲမှာပဲထည့်ပြီးတော့တုတ်စားလို့ရတာပေါ့เนาะအသင့်စား9800တထုပ်ယူမယ်တဲ့ဟုတ်ကဲ့ပါမမပင်ထောက်ထားတဲ့ CD ကိုသွားပေးเนาะဟုတ်မမပင်ထောက်ထားတဲ့ CD လေးနဲ့မှမှာပေးเนาะဆိုတော့ promotion စီလေးနဲ့ရစေချင်လို့ပါ9800ဒါသူကချင်းဆက်မောင်နဲ့ချင်းဆက်ကြိုက်တယ်ဆိုတော့ဒါကိုယူပါချင်းဆက်မောင်နဲ့ချင်းဆက်ကိုမှ2မျိုးတောင်ပါတာတထုပ်ပုံမှာ900ကျော်ပဲကြားတယ်မမတို့ရဲ့ထမင်းတနက်ကောင်းကောင်းစားလို့ရတယ်ခင်ဗျာပြောသလိုပဲချင်းဆက်ဖြစ်တဲ့အတွက်ကြောင့်ကိုယ့်အိမ်မှာရှိတဲ့ဂေါ်ဘီလေးတွေကြက်တော်လေးတွေဆက်လက်ရွက်ကလေးတွေအဲ့လက်ဖက်ကိုလေ
ခေါ်ပြီးပန်းမွင်းတို့အဆက်လက်ရွက်တို့ချက်တုံနီတို့နဲ့ရောပြီးတော့တုတ်စားကြည့်အရန်ကောင်းမှာအရန်ကောင်းတာယူကျင်နဲ့ဘလို့မာရမလဲတဲ့ပင်ထောက်ထားတဲ့ဆက်လက်အကြီးတောင်းမှာမှာလို့ရပါတယ်ဒါကတော့ကဗျာတို့အကြီးတောင်း page ကိုပဲသွားပေးပါနော်အဲ့ဒီ page မှာမှာလို့ရတယ်အဲ့တော့ဒီထဲမှာလက်ဖက်လဲပါတယ်အကြော်လဲပါတယ်စီလဲပါတယ်ဘာမှထပ်လိုက်ရမလို့ပဲနဲ့ဒီလိုတစ်ထုပ်ကိုမှ900ကျော်တဲ့နဲ့ဆိုတာကတော့ဒါအခုချိန်မှာအရန်ကုန်ကြစိတ်တက်တာတယ်အိမ်မှာစောင့်ထားတင်နေလက်ဆောင်ပေးလို့ကောင်းတယ် overseas ကိုပို့တာပဲဖြစ်ဖြစ်ကိုယ့်ရဲ့သားသမီးတွေပဲဖြစ်ဖြစ်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေပဲဖြစ်ဖြစ်လက်ဖက်ဆိုတာလူတိုင်းကြိုက်ရဲ့เนาะအဲ့တော့ထောက်စားလို့လည်းအရန်လွယ်တယ်ဒါလေးတွေနောက်ပြီးတော့ဒီမှာပွဲတော်အုပ်ဒီပွဲတော်အုပ်ဆိုရင်ဒါစက်ကူဘူးလေးဖြစ်ပါတယ်ဒီစက်ကူဘူးလေးကိုဖွင့်လိုက်လို့ရှိရင်လည်းဒီထဲမှာလက်ဖက်ထည့်စားလို့ရတယ်เนาะဒီမှာဒီထဲကိုဖောက်ပြီးတော့လက်ဖက်ထည့်စားလို့ရပါတယ်ဒီစက်ကူဘူးကစီစီစီမယိုးเนาะစီမယိုးအောင်ကြရတော့ထုတ်လုပ်ထားတယ်စီလုံးဝစီစက်ကူမှာစီမကွက်ဘူးစီမယိုးပါအောင်เนาะအဲ့တော့ဖုန်ကြီးကတ်မယ်တို့ပါလို့ဆိုလဲအရန်တဲ့ဒီပကံနေပါရှာစရာမလိုတော့ဘောဒီထဲမှာပဲဖောက်ပြီးတော့မှဖုန်ဖုန်တွေကိုတပွိုင်းတပွိုင်းကိုတပွဲတပွဲတပွဲကတ်မယ်ဆိုလွယ်ကူတာပေါ့เนาะအခုချိန်မှာလွယ်ကူဖို့ကအရင်ရန်အရေးကြီးတယ်เนาะလွယ်ကူဖို့ကအရန်ရေးတယ်ဒီမှာဆိုရင်လက်ဖက်ကတစ်မျိုးနှစ်မျိုးပါတယ်เนาะအညွန့်လည်းပါတယ်ချင်းဆက်လဲပါတယ်ဂျင်းလဲပါတယ်ဒီတဘူးလုံးပေါ်မှာလေဟိုဘယ်ရှိတာတိလားဒီဘူးပါအပါမှနေဒါဘလောက်9600เนาะအဲ့တော့ဒီမှာပဲကြော်စိမ့်ကြီးတွေပါတယ်ညီဘဲကတစ်မျိုးနှစ်မျိုးသုံးမျိုးလေးမျိုးဒီဟိုစီ5မျိုးပါတယ်เนาะအဲ့တော့ဒါလေးက9600နဲ့ရပါမယ်ရှင်။ပုံမှန်ဈေးကတော့8500။ဒီနေ့ယူမယ်ဆိုရင်9600နဲ့ရမယ်။အဲ့တော့ဘုံကြီးကတ်ချင်တဲ့သူတွေဆိုရင်ဒါမျိုးလေးတွေအဆင်ပြေတယ်။လက်ဆောင်ပေးမယ်ဆိုရင်လည်းဒါလေးကအဆင်ပြေပါရဲ့ရှင်။ပြီးတော့အာဒါလေးဝယ်တဲ့သူတွေဆိုရင်ဒီအိတ်ကလေးနဲ့လက်ဆောင်ရမှာ။ဒီအိတ်ကလေးနဲ့ဒီလိုလေးရမှာ။နော်။အဲ့တော့ဒါလေးပါမယ်။နောက်ပြီးတော့အုပ်လေးနဲ့အုပ်လေးနဲ့ရမ်းတက်။ဒါမြမလက်ဖက်ကိုယွန်းအောင်တဲ့မှာစားကျင်တဲ့သူတွေလက်ဖက်ကိုယွန်းအောင်တဲ့မှာတဲ့ခင်းအဲ့ခံကျင်တဲ့သူတွေဆိုရင်ဒီထဲမှာဆိုရင်ဒါလေးက4000ပဲဒီနေ့ဝယ်မယ်ဆိုရင်4000ယွန်းအုပ်ပါရမှာနော်ယွန်းအုပ်ပါအပါစတီးစွန်း2ချောင်းမှာအပါ4000ပဲကို4000နဲ့ရမှာပါအဲ့တော့ကွာအဆင်ပြေတယ်ကိုယ့်ရဲ့ဧည့်ကမ်းမှာဧည့်တယ်လာလို့ရှိရင်လက်ဖက်စားဖို့ပကံယူခဲ့အောင်လို့လက်ဖက်ပြင်ခဲ့အောင်လို့အဲ့ပြင်ခဲ့ရင်မဟုတ်တဲ့ပကံလေးနဲ့ပြင်လာတာလို့ဆိုရင်အရန်စိတ်ညစ်ဖို့ကောင်းတယ်နော်အဲ့တော့လက်ဖက်ဆိုတာသူ့နေရာလေးနဲ့သူဒီလိုစားမှစားကောင်းတာငါကဝင်ချေရတာတဲ့ငါကအရန်ဝင်ချေရတယ်နော်မရတယ်ရတယ်ဟုတ်မတော်တာလင်းရတယ်ကိုယ်ကငါတို့ခုနကတော့လုပ်ယူမယ်ဟုတ်မမရပါတယ်ဟုတ်တယ်ဒါလေးတွေဆိုလဲလေဒီမှာလက်ဖက်ဆိုတာလေအဲ့လိုယွန်းအောင်နဲ့စားမှပို့ပြီးတော့လေခန်းနာတယ်လို့ခံစားရတယ်ကွာလက်ဖက်ကိုရိုးရိုးပကံနဲ့စားတာတည်းဒီလိုလက်ဖက်ကိုဒီလိုလက်ဖက်အစ်သူ့နေရာလေးတွေနဲ့သူ့ပေါ်တော့သူ့နေရာလေးတွေနဲ့ကြဗျာစားတာတွေ့ပြီးတဲ့လက်ဖက်နဲ့ထမင်းနဲ့စားကြဗျာအဲ့ဒါမပြီးသေးဘူးပြီးရင်ဆက်ရံရှိသေးတယ်ယွန်းအောင်ယူမယ်တဲ့မတော်တာလဲကျေးဇူးအများကြီးတင်ပါတယ်မမ4000ပွဲကို4000နဲ့ရမှာ1993အမရဲ့မင်္ဂလာဆောင်ပါခင်ဗျာအရင်ခက်ကတဲ့အကြီးတောင်းဟာတဲ့အဲပွဲတွေမှာတဲ့အဲ့လိုလက်ဖက်မှားတယ်ဆိုရင်လည်းဝစ်စုံစင်လူလေးတွေဝတ်ပြီးတော့ပွက်တက်ပေးတယ်တဲ့အဲဟုတ်တယ်အခုချိန်မှမရတော့ဘူးအခုချိန်မှဒီယွန်းအုပ်ကလည်းအရန်ဈေးကြီးနေပြီနော်အခုချိန်မှဒီလိုယွန်းအုပ်ပါအပါ4000ကျွဲဆိုတာလုံးဝမရတော့ပါဘူးရှင်ဒီမှာတော်တော်လေးရပါတယ်။နော်ဒီမှာစတီးစွန်လေးနဲ့လက်ဖက်ဆိုတာလေအဲ့လိုမျိုးသူ့အကန့်လေးတွေနဲ့သူစားမှကောင်းတာတိလား။ဟိုဧည့်တယ်စားစားမယ်ဆိုရင်လေဒီထဲမှာဆိုရင်ချက်တုံအဝိုင်းကြော်လေးပါတယ်။ဗစွန်ချောင်းမှုတ်ပါတယ်။မြေပဲပါတယ်။လက်ဖက်ကလည်းနှစ်မျိုးပါတယ်။ဂျင်းပါတယ်အကုန်ပါတယ်ဒီမှာကြည့်။ဒီလိုလက်ဖက်အုပ်လေးတအုပ်ကတော့ရှိတဲ့နဲ့အိမ်မာလေကို့အိမ်မာလေဟိုဘာပဲဖြစ်ဖြစ်မတော့ရင်တောင်မှလက်ဖက်အုပ်လေးတအုပ်ကဖုန်ကြီးစွန်ကတ်တာတို့ဧည့်တယ်လာတာတို့ဆိုရင်ဒီလိုလက်ဖက်အုပ်ကလေးကသူ့လက်ဖက်ဆိုရင်ဒီလိုအုပ်ကလေးနဲ့မှအဲစားတင်နေချင်းခွန်စားမစားတင်ပိတ်ထားအစင်ပြေတယ်အားလေးက4000ကျော်4000နဲ့ရပါမယ်ရှင်နောက်ပြီးဒီလိုဘူးလေးတွေပေါ့နော်ဒီလိုဘူးနဲ့လိုချင်တယ်ဆိုရင်လည်းဒီလိုအထုပ်ကိုပဲဘူးနဲ့လိုချင်တယ်ရတယ်ရတယ်မနိုင်နိုင်ရတယ်နော်ကြပါတို့အကုန်ပို့ပေးပါတယ်ရှင်မာယူချင်တယ်ဆိုရင်အမှားလို့ရတယ်เนาะဒါတကယ်လို့ဘူးနဲ့လိုချင်လဲရတယ်အိတ်နဲ့လိုချင်လဲရတယ်ဘူးလေးကတော့နည်းနည်းဈေးပုံများမယ်အိတ်ကလေးနဲ့ကတော့ဈေးနည်းနည်းတက်တာမယ်ဒါပေမဲ့အတူတူပဲ product ချင်းကလည်းအတူတူပဲအထက်မှာပါတဲ့အထုပ်ရည်အတွက်ချင်းကလည်းအတူတူပဲเนาะမိုးရွာနေမိုးရွှေချိုးရာဟလာအေးမိုးရွှေချိုးရာလည်းကြည့်မလားလို့မင်းချုံးမလားအေးလိုက်ကြည့်မလားသာသာသာချိုးသာလိုက်ကြည့်မလားသာအေးသာ
ว้าทำไมจะโดนเนี่ยเนาะว้าป่ะทำไมจะโดนทำไมจะโดนมาเจ้าเนาะเจ้าโคตรดีเด็ดเนาะมาเจ้าเนาะต้อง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 ที่เจ้ามาเล็กนี่มามาดีกว่าช่วยยาด้วยเอ้ยพูดล่ะไอ้บอยังพูดเราโอ้มันเลี้ยงเราจ่ายเนาะยาวจานในมูอยู่อ่ะกูอีพี่งี้สัวหมูขอล่ะเนาะหมูขอล่ะอ่ะยังปุ๋ยได้สูโอเคตะนาบาได้เจงกงม้าดิเนี่ยมันน่ะหยั่วได้เจงกงม้าหยั่วได้มันน่ะก็หยั่วได้อ่ะเดี๋ยวกระเป๋าตังค์เงินเนี่ยหยอกกามันทะเลหยอกตรงมันทะเลอสาอสาเนาะมันทะเลเนี่ยยูยาอสาอสานี่โหยชุบยัดล่ะเด้แกอ่ะมันหลบๆดิโหอะแต้มไม่ป่าวทะเลเมดว่ะฮัลโหลที่มาโหยชุบยัดบาได้เงี้ยก็เดียวนี่เกล่ะดังเงยไปได้อ่ะเนาะสปอนเซอร์ที่สปอนเซอร์อ่ะเออดังนี่แหละชูปะไล่มาโหยชูปะมาแล้วกูเราก็ชูปะไล่ชินน่ะชูปะชินน่ะแล้วจ้ะตัวจ๋านี่เลมบ่ทายไม่ทั่วเลยเปิ้ลจีเปลี่ยนเลยยังงูทายไม่เปลี่ยนเปิ้ลแหละจีเปลี่ยนเลยมาสุดุอะแล้วด่าก็อย่างเราทีนี้อีจองเนี่ยไลฟ์นี้มาดิตะแกรอกဒီမန္တလေးရလူတွေဆိုတော့ပို့တိပါတယ်အလူပွဲတွေမင်္ဂလာပွဲတွေဆိုရင်လည်းပေါ့နော်အဲ့လိုဟိုပါထည့်ကျင်နေဆိုရင်လည်းဒီမှာစိုက်မှာလာပြီးတော့ဆွေးနွေးပြီးတော့အဲ့လိုမျိုးတွေလည်းစီစဉ်ပေးပါတယ်ရှင်အဲ့တော့အကြီးတောင်းဆိုတော့တကယ်ကိုအကြီးတောင်းဆိုတဲ့နာမည်ကြားကမဟေဘာလို့အကြီးတောင်းကလိုက်လို့မှလည်းမသိဘူးလို့တော့ကိုတော်ဖြစ်သွားဒီမှာဘယ်လိုမိုးခေါ်လာတာလဲဟုတ်တယ်မလားကြည့်မကောင်းလားမိုးခေါ်လာတာအာအမလေးကြီးချစ်လက်တယ်နော်ငဲ့လာမယ်ဆိုပြီးတော့ငဲ့မလွင့်သေးဘူးလားငယ်မလွင့်သေးဘူးလားမနေ့ကတော့ထမင်းရလို့ဟိုဘွာမဖြစ်ဘူးလို့အခုကျတော့အန်နီမီတို့ထမင်းရနဲလားမသိဘူးလို့ဗိုက်စာနေတဲ့အချိန်ဆိုတော့ခုနထမင်းကိုပြပြပြနဲ့စားရတာဘလို့ကုံဝါမှမသိအဲ့တော့ဒါလက်ဖက်ကလေးလက်ဖက်ဆိုတာမြမရွေရလက်ဖက်ဆိုတာဒီတိုင်းကြိုက်ပါတယ်တင်းင်းတိတာတင်းင်းတိလက်ဖက်ပေါ့နော်ဆိုင်မှာလာစားခြင်းတဲ့သူတွေဆိုလည်းလာစားပါလို့ကြပြတို့ကဖိတ်ပါတယ်အာလက်ဖက်လေးတွေလည်းအိမ်မှာစောင့်ထားပါလို့လည်းပြောချင်ပါတယ်ရှင်ตอนนี้มันเมียนนี่တော့အမြင်မူရောနေတာအာအဲ့ဒါလည်းကောင်းတာနော်မမတို့မကြောက်ဘူးနော်ပြုံးဝေဆိုမန္တလေးမှာအမြင်နေဖို့ခေါ်တယ်မကြောက်ဘူးနော်ဘာဖြစ်လို့ငါဘာလို့မှမလို့ပြောတော့မယ်ကဲဟမ်မမတို့ငါဘာလို့မှမလို့လဲမမတို့မကြောက်ဘူးပြုံးဝေဆိုလည်းမကြောက်ဆောင်နေရနော်ကဲအဲ့တော့ဘယ်တော့ရဒီ live လေးကိုဘယ်လိုချိုးနေရပါလဲဟုတ်ပါအောင်ဟဲ့ဘယ်ကျူလာလဲဘယ်ကျူလာအများကြီးပဲရှိမှာကဲအဲ့တော့ဘုရားဆိုချူလို့ပေါ့ထုတ်စားလိုက်တော့ပေါ့ဘုရားဆိုပေါ့ကဲဘုရားဆိုချူလိုက်မယ်နော်ဒီတောင်းရှိမှာဘုရားဆိုမယ်ဆိုလာခဲ့လို့ရတယ်ဒါအကြီးတောင်းကအေးချမ်းချင်းအတိတ်တမိတ်ဒီတောင်းလိုက်မှာတကားလဲမိုးတွေပါတကားလဲယူလာတွေ့လားအဲ့တော့အကြီးတောင်းလဲဒီတမကအများကြီးရောင်းရတယ်တို့ပါစေဒီတမကလည်းအများကြီးအများကြီးအောင်မြင်မှုကိုရရှိထင်းထင်းနားမှာဈေးလို့ဆုတောင်းပေးပါတယ်အကြီးတောင်းအပေးကြတဲ့တယောက်ချင်းစီတိုင်းရောကြပါတို့ချစ်တဲ့တဏှင်းဒီလက်ဖက်ဘလောက်လဲတဲ့မတဏှင်းဒီလက်ဖက်ရှိတာဘုနဲ့မလေးဘလောက်လဲဘလောက်လဲဒီနေ့လက်ဖက်ဒီနေ့ promotion sale ပြောမခဏလေးနော်ခိုင်းနေပို့ပေးတယ်ခိုင်းနေပို့ပေးတယ်ကဘာလုံးပို့ပေးပါရရှင်မန္တလေးမှာတဲ့ကိုပြောလာတော့တဲ့မိုးရောင်မြောက်ကိုဟုတ်တယ်မိုးနမင်းတောင်သူ့ကြောက်တာမိုးနမင်းတောင်သူ့ကိုကြောက်တာတော်တော်ကိုသူကကြောက်စရာအပူပြူမှန်းလေဟာသူကအပူမခံနိုင်ဘူးလေဝင်လောင်ပြီမလက်တင်းနှစ်ဖက်လေးပြောပြအောင်ဖုန်းဖုန်းမတယ်မာချင်းနေမမနေမာလို့ရတယ်တော့ဟိုကြပြာတို့လေကွန်မန့်လေးတွေမပေါ်လို့ပါတော့တီးလိုတာလေးတွေရှင်မာချင်တာတွေရှင်ဒီနေ့ promotion ရှိပါတယ်အဲ့တော့ကြောင့်ပင်ထောက်ထားတဲ့ the select အကြီးတောင် page မှာမှာပေးပါစိတ်သားကို8500တဲ့အစိတ်သားကို8500ပါတဲ့မမတငင်းသီးလက်ဖက်ကအစိတ်သားကို8500ပါတဲ့လက်ဖက်အခါလဲရရတယ်နော်မမနွေနွေနွေအဲကြပြတော့ဒီနေ့ပြသွားတဲ့ဟာတွေကကြပြတော့အသင့်စားလွယ်ကူတဲ့ဟာတွေတွေကိုပြသွားတာဒီမှာတကယ်လို့မြန်လိုချင်တာတွေအကုန်လုံးမေးလို့ရပါတယ်နော် page မှာမေးပေးပါဘလောက်သားလိုချင်တာလဲပိတ်တာလိုက်လိုချင်တာလားအဲ့လိုမျိုးလေးတွေမေးပြီးတော့လည်းဝယ်လို့ရပါတယ်နော်ကိုပြောတဲ့အရန်ချစ်တာတဲ့ဟေးအရန်မြင်တာနဲ့ရည်ကျင်တာဟဲ့။အော်။ကိုပြိုကမှန်သမျှအကုန်ကြိုက်တယ်တဲ့ဒါကိုပြိုငွေဆိုးရဲ့ fan တွေတက်လာပါပြီရှင်။ကျေးဇူးအများကြီးတင်ပါတယ်။ကိုပြိုငွေဆိုးရတဲ့အခုကာကြီးတွေလည်းရိုက်ထားတယ်။အဲ series တွေလည်းရိုက်ထားပါတယ်ရှင်။ကြပြာနဲ့အတူတူရိုက်မဲ့ကြပြာရဲ့product တွေကိုလည်းသူအများကြီး
ရရိုက်ပြီးมาပါဘူးနဲ့ရခြင်းနားတဲ့ငါဘူးမမဘူးနဲ့ရခြင်းလဲရတယ်လေဘလို့လိုခြင်းလဲမမနိုင်နိုင်အာဒီလိုမျိုးအသင့်စားအထောက်ကလေးတွေကိုဘူးနဲ့လိုခြင်းလားဒီလိုတစ်ခါတုတ်စားတဲ့ပြန်ရင်ဒီပါပါတဲ့ဟာလေးတွေကိုဘူးနဲ့လိုခြင်းလားလက်ဖက်အပားကြီးရောလက်ဖက်အကြော်တွေရောပဲထည့်ထားတဲ့ပလင်းတဲ့ဟာကိုဘူးနဲ့လိုခြင်းလားဘလို့လေးလိုခြင်းလဲဟုတ်တငင်းလက်ဖက်အစိတ်သားဆိုလည်းရပါတယ်เนาะပင်ထောက်ထားတဲ့ CV လေးတွေမှာကြပြောက်တစ်ချက်လောက်အာဖုန်းနံပါတ်လိပ်စာလေးတွေပေးပေးပါဘူးနဲ့ဆိုတာဒီလိုဘူးနဲ့ပြောတာမဖြစ်နိုင်ဘူးမမဒီလိုဘူးနဲ့ပြောတာဖြစ်မယ်နော်လက်ဖက်ဘူးလေးပြပါတာပြေဒီလိုဘူးနဲ့ပြောတာဖြစ်လိမ့်မယ်မမဒီလိုဘူးနဲ့ပြောတာလားဒီလိုဘူးနဲ့လိုချင်တယ်လို့ပြောရတာမမိုးတိတ်သွားအောင်မဲတဲ့ဟုတ်တယ်ဘူးတော့ဘူးတချို့လဲအောင်မဲတချို့မမဒီလိုဘူးလေးနဲ့လိုချင်တယ်ဆိုရင်လည်းကြပြကိုပင်ထောက်ထားတဲ့အရေးတောင် page မှာပြောပေးနော်ဒါတော့ကြပြကြိုက်တဲ့ချက်တော့ကြောနော်ဒါလေးကတော့အရေးတောင်ကအာလက်ဖက်ဘူးပေါ့နော်ဒါလေးအာ box နဲ့လည်းရှိရဲ့တလားဒီလိုဘူးနဲ့အပြင်ကိုလေ box နဲ့လည်းရှိရဲ့နော်ဒီလိုဒါလေးတွေကိုအဲ့တော့ငါမတို့မှာကျင်နေဆိုရင်တော့အကြီးတောင်ရဲ့ page ဒီမှာမှာလို့ရတယ်အဲ live လေးကိုလည်းပြန်ကြည့်ပြီးတော့မှကိုလိုချင်တဲ့ item လေးတွေကိုဓာတ်ပုံရိုက်ပြီးတော့မှသွားမှာလို့လည်းရပါတယ်နော်ဒီမှာဆိုရှုရှင်းရှုရှင်းဒီလိုလာခဲ့မယ်လာခဲ့မယ်ဒီမှာရှုရှင်းနော်ဒီလိုအသားတုပ်ကြီးတွေပဲလည်းရှိတယ်နော်နောက်ပြီးတော့ဒီမှာပဲတော်ဆုံးဘူးလေးကိုကျင်းအကြီးတော်ရဲ့အကျော်ဆုံးဘူးလေးကျန်အမွေးတိုင်ဘူးလေးလို့ပစိုးဘူးလေးလို့မကျန်ဘူးလေးတွေချစ်စရာလေးတွေเนาะကဲအဲ့တော့ဒါလေးတွေကလုံးဝမြမလက်ဖက်ကိုအမိုက်စာပန်ကြီးချင်းနေနဲ့ဆန်းသစ်ထားတာပေါ့เนาะအဲ့တော့ဒီနေ့ live လေးကိုကြည့်ပေးတဲ့သူတွေကမှာယူတဲ့သူတွေက live လေးမှတ်မိလိုက်ပင်မဲ့လည်းပြန်ကြည့်ပြီးမှာကျင်တဲ့သူတွေလည်းရပါတယ်เนาะဒီနေ့လက်ဖက်ရောစိတ်မလက်ဖက်လက်ဖက်ညွန့်အကျော်ဆုံးအကုန်ယူပါမယ်ဟုတ်မမရပါတယ်ရှင်မမပင်ထောက်ထားတဲ့လေသက်ဆက်လက်အကြီးတောင်းလေးကိုလာခဲ့ပေးပါအောင်เนาะ order လေးတွေကအဲ့ဒီ page ကကောက်တာမို့လို့ပါဒီနေ့လည်း promotion ပေးထားပါတယ်เนาะလက်စိတ်လက်ဖက်20ဟုတ်ရတယ်မမရပါတယ်ရှင်ပင်ထောက်ထားတဲ့ CV လေးမှသာဖုန်းနံပါတ်လိပ်စာလေးပေးပေးเนาะဒီနေ့က promotion ရပါတယ် promotion ကလေမတက်တာဘူးဆိုရင်တော့မှလေတသောင်းဝင်ကျင်အောင်တက်တာတယ်နော်တသောင်းဝင်ကျင်အောင်တက်တာတယ်ဝင်ရဦးအပြန်တော့ဝင်ခဲ့ကျင်တာတော့အဲ့လိုမျိုးဆိုပြန်ဝင်ကျင်တာတော့ကဲအဲ့တော့မှာယူရတဲ့သူတွေအကုန်လုံးဒီ live လေးကိုကြည့်ပြီးတော့မှာယူကျင်တဲ့သူတွေအကုန်လုံးလည်းအကြီးတော်ရဲ့ page လေးမှာမာပေါ့မာပေါ့ချစ်ပေါ့ချစ်ပေါ့ကဲပေါ့တဲတဲစီကိုပို့ရမယ်တဲစီကိုပို့ရမယ်လက်ဖက်တွေပေါ့ကလေးတွေစီပို့ရမယ်လက်ဖက်တွေလက်ဖက်တွေပို့ရမယ်အဲ့တော့ပုတ်5ဒွဲယူရမယ်ဒါခင်ခင်ကိုတုတ်ကြည့်ရမယ်လေအိမ်မှာဧည့်သည်ရောက်နေတယ်မလားဧည့်သည်ကိုခင်ခင်ကိုတုတ်ကြည့်ရမယ်အဲ့တော့ဒါအတွဲလိုက်လေးနေနော်ဒါ10ဒုတ်တွဲအောင်မှာအရန်သက်သာတယ်အရန်သက်သာတယ်ဒါဆိုရင်10ဒုတ်ကိုမှ9800ပဲကြာတာဒါဆိုရင်10ဒုတ်ကိုမှ9800ပဲကြာတာဒါဆို10ဒုတ်ကိုမှ9800ပဲကြာနော်5ဒုတ်ဒီလိုမျိုးအထုပ်5ဒုတ်ယူမယ်ဆိုရင်လေ900ဝဲကြမှာဒီလိုမျိုး3မျိုးလုံးကို3မျိုးပေါင်းကို5ဒုတ်ယူမယ်ဆိုရင်ဒါတစ်ထုပ်ကို900ဝဲကြမှာ3မျိုးပေါင်းကို5ဒွဲယူမယ်ဆိုရင်ဒါဆိုရင်တစ်ထုပ်ကိုမှ10ဒုတ်ဒွဲတစ်ထုပ်ကိုမှ9200ပဲကြမှာစစ်ပုတ်ပြန်ရှောင်းရင်အားပေးပါရတယ်ဟုတ်တယ်ဒါဆိုရင်10ဒုတ်ဒွဲတစ်ဒွဲကိုမှ900ဝဲကြမှာเนาะတစ်ထုပ်မှ900ပဲကြမှာအရန်တက်ချမ်းတက်ကဲအဲ့တော့ live လေးတိတ်ပါမယ်ဒီနေ့ကြည့်ရှုပေးတဲ့သူတွေကမာယူတဲ့သူတွေကမကြည့်လိုက်ရသေးတဲ့မမီလိုက်တဲ့သူတွေကညကြရင်အေးအေးဆေးဆေးလေးကြည့်ပြီးတော့အကြီးတောင် page ကြီးတွေမှာသွားပြီး order လေးတွေတင်လို့ရပါတယ်เนาะအလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဒါအကြီးတောင်လည်းကဗျာကျေးဇူးအများကြီးတင်တယ်ကဗျာတငယ်ချင်းကိုလည်းကဗျာကျေးဇူးအများကြီးတင်ပါတယ် site လေးရှိတာလား site ဟုတ်တယ်ဟုတ်တယ်တစ် site ကဲမလက်ဖက်ကတော့ဒီ site ကအစင်အပြည့်ဆုံးပဲသူအကန့်နဲ့သူလည်းလုံးဝ one set ပဲအကောင်အပြည့်ပဲမရှိမအိုက်ကောမနေမပေါ်ပဲနေလို့ရှိမှာပါလို့ပေါ့ပေါ်လိမ့်မယ်ပေါ့ခဏနေတယ်ပေါ်လိမ့်ခဏ200တန်းယူမယ်တဲ့9000တန်းဒါလား900တန်းအခုဟိုအတင်းစားနေဒါ9000ဆိုတာ5ဒွဲယူမှာ9200နဲ့ရမှာနော်တဒွဲတည်းယူမယ်ဆိုရင်တော့9800နော်ဒါငါဟို5ဒွဲပြည့်ပြီဆိုတာနဲ့9200နဲ့ရမှာအဲဒီလို10ဒုတ်တပါကင်နဲ့ယူမယ်ဆိုရင်တော့9900ပါနော်9900ပါရှင်3မျိုး5ပါကင်စီယူမယ်အေးနောက်ဆက်တော့မှာပါနောက်ဆက်တော့မှာမတူကလေဒီတစ်ဆိုင်ပဲရှိတယ်နော်ဒီတစ်ဆိုင်ပဲဒါက
9,000 อยู่มั้ยเด้อเฮามา9,500อยู่มา9,000ในยามาเนาะตวยได้มาสู่9,900บาရှင်มัสเบลวิวเลยไลน์มาก้าวไลน์ก้าวในฉิ่งนี้จี้พี่รออัพไปเนาะဒါလိုက်ကမဖြတ်ပါဘူးရှင်လိုင်းကောင်းတဲ့ချိန်လေးတွေပြန်ကြည့်ပြီးအားပေးလို့ရတယ်ဒါလေမမဒီတအုပ်လုံးယွန်းအစ်ကော်စွန်အပါဟိုဟာပဲကြမယ်4,000 ကျွဲ4,000 ကျွဲကို4,000နဲ့ရမှာ4,000နဲ့ရမှာ4,000 ကျွဲကို4,000နဲ့ရမှာပါ4,000နဲ့မရတော့ဘူးဒါအရင်လဟောင်းအရင်နဲ့ကမှားထားတဲ့ဟာတွေမဟုတ်ဘူးခုခေတ်စေးတွေလည်းမရတော့ဘူးအမတို့ခုခေတ်စေးတွေကဘာမရတော့အမတို့ပကံသွားရင်ကုန်ကြစိတ်ကလည်းများအောင်မှာနော်ပကံက3မျိုးဒီနေ့နော်ပကံသွားရင်ကုန်ကြစိတ်ကလည်းများအောင်မယ်ဒီရတာတစ်ခါလဲမှားလိုက်အဲ့ဒါပြီးသွားလက်ဖက်ပါပါတယ်အမလေးအမတို့4,000ကျွဲဆိုလက်ဖက်ပါမှာမဟုတ်ဒါဆို4,000ကိုလက်ဖက်4,000ပဲနဲ့ရတဲ့အပြင်ကိုလက်ဖက်လည်းသာဈေးနဲ့စာရောင်းလဲဝိုင်း2က5ရွဲယူမယ်ဟုတ်ကဲ့ပါရှင့်3မျိုး5ရွဲယူရတာ3မျိုးပါမယ်အဲ့တော့5ရွဲယူလိုက်အဲ့ဒါဆိုရင်အမျိုးမျိုးစားရတာပေါ့နော်အဲ့တော့အခုမှကြည့်တဲ့သူတွေလည်းဗျာတို့ပင်ထောက်ထားတဲ့ page တွေမှာမှာယူလို့ရပါတယ်နော်အခု line ပြတ်ပြီးမှပဲ comment တွေကတက်တော့တယ် line မပြတ်ခင်က comment တွေကတခုမှမတက်ဘူးနော်အဲ့တော့မဖတ်ပေးလိုက်နိုင်တာလေးရှင်လဲနားလဲပေးပါနော်ဗျာတို့ comment မတက်တဲ့အတ္တနာလေးတွေ error လေးတွေရှိလို့ပါအဲ့တော့ page မှာပဲသွားပြီးတော့မေးမြန်းပေးပါဈေးပဲဖြစ်ဖြစ်ပစ္စည်းကြောင်းပဲဖြစ်ဖြစ်ပို့ကားတွေပဲဖြစ်ဖြစ်ပေါ့နော်4,000ခွဲကို4,000တိနဲ့ရမှာဒီနေ့ည live မှာပဲ4,000တိနဲ့ရမှာပါအဲ့တော့စိုက်မလာယူမယ်ဆိုရင်လည်း order တင်တာပဲအဲ့ဒီ order တင်တာတဲ့သူတွေကစိုက်မလာယူမယ်ဆိုရင် 4,000 နဲ့ရမှာနော်အလုံးကျေးဇူးများကြီးတင်ပါတယ်ရှင်အဲဒီ live လေးကိုပြန်ကြည့်ပြီးတော့မှာယူအားပေးခြင်းနဲ့ဆိုလည်းမှာလို့ရပါသေးရဲ့နော်ခင်ဗျာလည်းမန္တလေးမှာရှိပါအောင်ပဲမန္တလေးအနီးနားတဝိုက်ကလူတွေလည်းအဲခင်ဗျာစိုက်မျိုးလာခြင်းနဲ့ဆိုရင်လည်းလာလေလို့ရပါတယ်ခင်ဗျာနဲ့တွေ့ခြင်းနဲ့ဆိုရင်လည်းလာပြုလို့ရပါတယ်ရှင်အဤတော့ page ကိုလည်းခင်ဗျာကျေးဇူးများကြီးတင်ပါတယ်ဒါနောက်ရောက်နေတော့ခင်ဗျာမဟုတ်ပါဖြစ်လို့အလုံးနှုတ်ဆက်ပါတယ်နှုတ်ဆက်ပါတယ်ရှင်တက်တာပါရှင်